အစီအစဉ်ရဝိသုဒ္ဓိမေဓမ္မလန်ဝိပဿနာသင်္ဍန်ဥဆောင်နာယကဆရာဒေါက်တာဦးစိုးလွင်ကတမာဒိဋ္ဌိဒီပနီနှင့်အာနာပါနဒီပနီတမကောင်းလို့ချက်တရားကောင်းစဉ်ဖြင့်ဟောကြားပေးပါရန်ရွေသေးစွာတောင်းပန်အပ်ပါれခင်ဗျာဒီနေ့23ရက်ဆယ်လ2018တဲ့နော်ဒီပတ်တင်မှာစာအုပ်အစ်စ်လေဒီဆရာတော်ဖရာကြီးရဲ့ဒီပနီစာအုပ်တွေကတမာဒိဋ္ဌိဒီပနီပေါ့နော်နော်အာနာပါနဒီပနီဆိုတာအလွန်ဟုတ်ခေါင်းစဉ်ကဒါအလွန်ကျွန်တော်တို့နဲ့သက်ဆိုင်တာပေါ့နော်တရားအထုတ်တယ်ဆိုတာတမာဒိဋ္ဌိဆိုမှန်ကန်တဲ့အမြင်တစ်ခုရောက်မြတ်စွာဘုရားလက်ထက်က private တရားမြတ်စွာဘုရားကိုအများကြီးမေးကြတယ်တမာဒိဋ္ဌိဆိုမှန်တဲ့အမြင်မှန်တဲ့အမြင်ဆိုဘာလဲဒီလိုလာမှာကျွန်တော်တို့အဲ့လိုမမေးတတ်သေးဘူးကျွန်တော်က private အဆင့်ကိုမရှိဘူးထင်တယ်နော် private တရားအဲ့လိုမေးတယ်အဲမှန်ကန်တဲ့အမြင်မှန်အမြင်တော့မြင်နေကြတာပဲအဲ့တော့မှန်ကန်တဲ့အမြင်ကဘာလဲဒါကဒီလိုသိရမှာလေသိကျင်ရမှာကိုလည်းမြင်တာပဲဒါပေမဲ့ကျွန်တော်တို့မြင်တဲ့အမြင်နဲ့မြတ်စွာဘုရားလေးသိကျင်ကဘာတိန်ပါရမီဖြည့်ကျင့်ပြီးတော့ရရှိလာတဲ့အမြင်တစ်ခုကတော့မတူတော့သေးကြတယ်လေးသိကျင်ကဘာတိန်ကတော့စဉ်းစားမစဉ်းစားနိုင်ဘူးအဲ့ဒီအတွေ့အကြုံတွေပါရမီဖြည့်တယ်ဆိုတော့အမှန်တော့ဒီအတွေ့အကြုံပေါ့အတွေ့အကြုံက experience ပေါ့ဒါပေမဲ့ great experience ပေါ့အဲထူးထူးခြားခြားတွေဖြည့်ဆည်းရတာပေါ့သူကပြည်ပြည်ပြင်းပြင်းတွေဖြည့်ဆည်းရတယ်လောကပြောလို့ရှိရင်ဟုတ်လားအဲ့တော့ဒီမြတ်စွာဘုရားအတွေ့အကြုံတွေဒိဋ္ဌိညေကဘာတဲ့ဆိုစဉ်းစားလို့တော့မရဖြတ်တန်းခဲ့ရတာပေါ့နော်အဲ့ဒီအတွေ့အကြုံတွေပါမီတွေဖြစ်ခြင်းပြီးမှကျွန်တော်တို့အသိဉာဏ်တစ်ခုရတာကျွန်တော်တရားအထုတ်တယ်ဆိုအမှန်တော့အဲ့ဒါ experience လောက်တာအတွေ့အကြုံရှာတာအလုံးလို့ရင်တော့မှလုပ်ငန်းခွင်အတွေ့အကြုံဘယ်နှစ်နှစ်ရှိရမည်ဆိုအဲ့ဒါပဲကျွန်တော်တို့ကတရားဘတ်တနေ့ဘွားနာဘွားမြအထုတ်တယ်ဆိုဘာမှမသိဘူးဘာမှမသိဘူးဆိုတာကကိုယ်ဘာလုပ်နေလို့ကျွန်တော်ဘာလုပ်နေမှန်းကိုသဘောမပေါက်လွယ်ပဲသဘောမပေါက်တာသဘောမပေါက်တာဆိုတာရှင်းရှင်းလင်းလင်းမသိတာမင်္ဂန်နဲ့အမြင်တစ်ခုနဲ့သဘောမပေါက်ရှင်းရှင်းလင်းလင်းမသိဘူး။သူများဒါအလုပ်ဆိုလုပ်ရတာပဲရောရောင်ပြီးတော့ရောရောရောင်ရောင်ပေါ့နော်။အဲတော့ဝေဘန်ဆန်းစစ်တဲ့အလေးချင်းမရှိ။အဲတော့တမ္မာဒိဋ္ဌိဆိုတာမင်္ဂန်နဲ့အမြင်တစ်ခုပေါ့နော်။အဲတော့လေဒီဆရာတော်ဖရာကြီးရဲ့ဒီပဒင်းစာအုပ်တင်တဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဲဒီ9ရက်တင်တဲ့နေ့မှာသင်္ကေဘုပါဒီအနတ္တဒီပနီကမ္မထာနာဒီပနီအာဟာရဒီပနီနိဗ္ဗာန်ဒေဝနီဆိုပြီးတော့ဆရာတော်ဘုရားကြီးရဲ့ဒေဝနီစာအုပ်တွေကိုကျွန်တော်တို့သင်ခဲ့ပါတယ်ဆရာတော်ကြီးကလည်းလွန်ကျေးဇူးများတယ်အမှန်တော့ဒီရှေးစိတ်နောက်စိတ်ဆိုတာဆရာတော်ကြီးရဲ့စာအုပ်ပေါ်မှာအဓိကဒီမှီပြီးတော့ဖြစ်ပေါ်လာတဲ့ဟာပါရှေးစိတ်နောက်စိတ်မျက်စိမြင်နဲ့မနှောအပ်သေးတယ်ဆိုတာဆရာတော်ဘုရားကြီးမြင်မှုသိမှုဆိုပြီးတော့ဒီလိုရေးခဲ့တဲ့အပေါ်မှာကျွန်တော်တို့ရှေးစိတ်နောက်စိတ်ဆိုတာဖြစ်လာတာပါကျေးဇူးများပါတယ်အဲ့တော့အခုလဲဒီဆရာတော်ဖရာကြီးရဲ့တမာဒိဋ္ဌိဒီပနီဆိုတာအလွန်ရေးကြီးပါတယ်ကျွန်တော်တို့ကဒါပေမဲ့လဲဒီတရားတွေကိုဆရာတော်ကြီးရဲ့စာတွေကဘာကောင်းလဲဆိုတော့တမန်လူတွေနားလည်အောင်အမှန်တော့ကျွန်တော်ကဒီပနီသင်တန်းဖွင့်ရမှာပြောချင်တာကျွန်တော်တို့ကလူတွေအတွက်လူတွေအတွက်အခုကနည်းနည်းအဆင်မြင့်နေကျွန်တော်တို့ခုလူတွေသင်တန်းနေတက်နေရကိုယ်စင်ကိုကိုယ်အမှန်တိတ်မသိကြတာကိုယ်စင်ကဘာရှိမှလည်းမသိဘူးဟုတ်လားအာဟိုဘက်ကအဲ့တော့ဖွင့်နေတော့တည့်ရတာပေါ့နော်ကောလက်တာရှိတာပဲအဲ့တော့တကယ်လူတွေလှုပ်လှုပ်ရမှာတကယ်အလုပ်တစ်ခုလှုပ်ရမှာတရားလုပ်ငန်းလုပ်ခုကိုလှုပ်ရမှာအဲ့ဒီအတွက်ကဒီပနီတွေရေးကြည့်တာကျွန်တော်တို့ကဒေဝီဆရာတော်ဖျက်ရဲ့ဒီပနီကိုဖတ်ကြည့်တဲ့အခါမှာတဘာဝကိုအနုနိစ္စအောင်ရေးခဲ့တယ်ဒါပေမဲ့လည်းဒါတောင်မှဆရာတော်ဖျက်ကြီးရေးတာတွေကကျွန်တော်တို့အခုတမန်လူတွေဖတ်ကြည့်လို့ရှိရင်အစင်ကမြင့်နေသေးတယ်ဒါကိုကျွန်တော်ကပြန်လည်ပြီးတော့ကောင်းထုတ်ချက်ထုတ်ပြီးတော့ရှင်းလင်းတင်ပြမှအတော်လောက်ကြာကျွန်တော်တို့နော်အမှန်တော့အဲကျွန်တော်တို့အဖွဲ့တွေကစနေကျင်းနေ့လေးမှာဒီဒီပနီသင်တန်းနေဖွင့်ရမှာနည်းနည်းအဆင်မြင့်နေတယ်ကျွန်တော်တို့ကအဆင်နည်းနည်းလျှော့ကြအောင်ဟုတ်တယ်ကျွန်တော်တို့ကအဆင်နဲ့တအားမြင့်နေတယ်အဆင်မြင့်တော့လူတွေမလိုက်နိုင်ဘူးလူတွေမလိုက်နိုင်တော့တို့ကအကျိုးမမြင်ဘူးကိုပဲသူကိုတိကိုတတ်တယ်လို့ပဲပြောနေရတယ်လို့ဖြစ်နေတယ်အများဖြင့်ဒါကိုကျွန်တော်တို့သေချာစဉ်းစားမှဖြစ်ပါတယ်သင်တန်းပေးတယ်ဆိုတော့ကိုတိကိုတတ်ပေးရတာမဟုတ်ဘူးတမန်လူတွေကိုလူလက်ကူနားလည်နိုင်အောင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာ
ဒါကိုကိုယ်တိုင်လက်တွေ့ကျင့်သုံးပြီးတော့ဒီလိုလုံးမှဒီလိုပြောမှအကျိုးများမယ်ဆိုပြီးတော့ဒါလုံးမှအကျိုးများမှာဖြစ်ပါတယ်เนาะဒါကိုကျွန်တော်တို့ယူဆရမှာဖြစ်ပါတယ်အဲ့တော့ဒီတမာဒိဋ္ဌိဒီပဏိပေါ်တော့လေရေးဆရာတော်ဘုရားကြီးအဲ့တော့စာမျက်နှာတက်မှာပါအဲ့တော့တမာဒိဋ္ဌိကိုတင်ပြဖို့တင်ပြနေကြတယ်အနတ္တကိုတင်ပြမယ်ဆိုတော့အတ္တကိုသိရတယ်အတ္တမသိဘူးတဲ့ကျွန်တော်အနတ္တဆိုရင်အနတ္တကြီးတော့ပြောလို့မရဘူးခုတမာဒိဋ္ဌိဆိုတာတမတ်ဆိုမှန်ကန်တာဒိဋ္ဌိကအမြင် right view ပေါ့အင်္ဂလိပ်လိုဆိုတမာက right ဒိဋ္ဌိက view ပဲမှန်ကန်တဲ့အမြင်တစ်ခုဆိုတာရှိရတယ်အဲ့တော့မှန်ကန်တဲ့အမြင်တစ်ခုဆိုတာဒီဒိဋ္ဌိပေါ့ဒီကျွန်တော်တို့ကအဲ့တော့ဒိဋ္ဌိဆိုတာကတော့ကျွန်တော်တို့ကမိစ္ဆာဒိဋ္ဌိ wrong view ဒိဋ္ဌိလို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ကနားလည်ပြီးသားဖြစ်တယ်ဒီက usage လို့ဖြစ်နေတယ်အမှန်တော့ဒိဋ္ဌိရဲ့ပါဠိစကားတော့အမြင်တစ်ခုပဲဒါပေမဲ့ကျွန်တော်တို့ဒီလောကမှာသုံးလိုက်လို့ရှိရင် usage လေအဲ့ကြတော့ဟိုစာကတ်တဲ့လူတွေလိုက်မကတ်ကြတော့ဘူးဟုတ်လားမဟုတ်လို့ရှိရင်ဒီပြင်ဟာပြောလို့ရှိရင်တော့ကျွန်တော်စကလုံးကိုအကြနာကောက်ပြီးတော့မှားတယ်ပန်းနေရီရှောက်ရှောက်ပြောတယ်အမှန်အဲ့တော့သူအသုံးနှုံးစွာရှိတယ်ကျွန်တော်တို့ဒီဝိပဿနာလောကမှာဒိဋ္ဌိလို့ပြောလိုက်ရင်ဒါမကောင်းတဲ့ဘက်ကပြောပြီးသားဝိလေတယ်ဆိုရင်အဲမကောင်းတဲ့ဘက်ကပဲသူဒီသဘောကိုပေါက်နေရမယ်ဟုတ်လားအဲ့လိုပေါက်အောင်လဲလူတွေကိုရှင်းပြရမယ်ကျွန်တော်တို့ကရှင်းပြမယ်တာဝန်ရှိတယ်ဟုတ်လားကိုသိရတဲ့သူတွေသူများတွေသိမယ်လို့အဲ့လိုမျိုးစားပါနဲ့မြတ်စွာဘုရားအဲ့ဒါနည်းနည်းမြတ်စွာဘုရားစကားလုံးတွေကိုနည်းနည်းအထင်သေးတဲ့သဘောရှိတယ်အဲ့တော့အရာရာအားလုံးကလေးနဲ့ပါတယ်။ကိုကတန်ဖိုးမထမ်းလို့ appreciate မလုပ်လို့ဒီစကလုံးတစ်လုံးကဘလောက်လေးနဲ့မှန်းကျွန်တော်တို့မသိတာ။လေးနဲ့မှန်းမသိတော့လဲဒါကိုလေးလေးစားစားတိတ်မရှင်းကြ။တိတ်ရှင်းမပြ။အဲဘလို့သူတို့ကထင်လဲဆိုတော့လေသူတို့ကိုသူတို့ပြောတဲ့လူကကိုယ့်ကိုယ်ကိုပဲစဉ်းစားတာ။သူများကိုဘယ်တော့မှမစဉ်းစားဘူး။မျက်စွာဖျားလည်းမစဉ်းစားဘူး။သူအများကြီးပြောတယ်ဒါမြတ်စွာဘုရားရဲ့တရားတွေပြောနေရတယ်ကျွန်တော်တို့ကဒါကိုသဘောပေါက်ရမယ်နံပါတ်1ကနောက်ကိုပြောနေပြီနဲ့ဒါကိုစကလုံးနေမဟုတ်ဘူးမြတ်စွာဘုရားစကလုံးနေတိုင်းကတန်မိုးကြီးတယ်အထူးအလေးထားရမယ်လော respect ပေးရမယ်တိတ်ချရှင်းပြရမယ်အဲဒါကိုသိရလက်သိအရေးမကြီးပါဘူးဒါတော့ပဲအမှသူကမြတ်စွာဘုရားတရားစကလုံးနေသူသိတာကိုဒီလောက်တော့လဲဆိုတော့ပုံပေါ်လေးသွားပြောသူကိုယ်သူဘာမှန်းတော့မသိဘူးပေါ့နော်နှိမ်ချရလားဘာလည်းလည်းမသိပါဘူးအဲလူတွေကပုဂ္ဂိုလ်ကိုပဲအမြဲတမ်းစဉ်းစားတယ်ပုဂ္ဂိုလ်တ attva တွေအထူးဥစားပေးတယ်ကျွန်တော်အခုချိန်ထိကျွန်တော်အလုပ်တွေအတူတွဲလုပ်ပါတယ်အဖွဲ့တွေနဲ့တရားတွေလည်းပြောပါတယ်ဒိဋ္ဌိသိမ့်မကပ်ဘူးဥပဒဏ်သိမ့်မကပ်ဘူးလူဆိုလူပဲအစဉ်ပြင်းသဘောကျတယ်ပဲစဉ်မပြင်းမကြဘူးပဲသူတို့လိုက်လိုလိုက်နေတယ်ဘယ်လိုသူတို့လိုလိုက်တာပေါ့ကိုယ်ကိလေသာကိုလိုလိုက်တာအမှန်ကအဲ့လိုကိုသဘောမပေါက်ဘူးအာနာလေဆိုတာကိလေသာကိုအလိုလိုက်တာဇေယဒါမလို့ဇေယအာမနာဆိုတာကိလေသာတော့အလိုမလိုက်နိုင်ဘူးမြင်လားဓမ္မနဲ့လောကကိုအဲ့လိုဆက်တည်ရတယ်ဇေယလူတွေကိုသိအာမနာတောင်ဆိုတော့လူတွေကတမျိုးထင်တာပေါ့နော်သူတို့စဉ်းစားတာလည်းလူနဲ့ပဲစဉ်းစားတာလူတွေကိုအာမနာတောင်ဆိုတာဇေယဓမ္မဘက်ကကျင်ကိလေသာကိုဇေယအာမနာဒီလိုဒီလိုလားဩမြင်လားလူအဲ့ကွာတမ္မာဒိဋ္ဌိမှန်ကန်တဲ့အမြင်ရင်းနာတမ္မာဒိဋ္ဌိကိုပြောရင်အဲ့လိုတွေပါမှာမဟုတ်ဘူးဆရာကဒါတမ္မာဒိဋ္ဌိကိုဖွင့်လိုက်တာလောလောကူကူလူချင်းဗာအာဏာနေရမှာဒီလူတွေပဲရှိတာပဲဘလူလာလာဟုတ်လားအဲ့တော့လူချင်းအာဏာနေတယ်ဆိုတော့သိကြပြီကိလေသာကိုအာဏာတာလူကိုအာဏာတာမဟုတ်ဘူးကိလေသာကိုအာဏာတာလောကနဲ့ဓမ္မကိုမဆက်ဆက်တတ်ဘူးဆရာလူတွေကိုသိအာမနာတယ်ဆိုဟိုဘက်ကတော့တမျိုးထင်မှာပေါ့ဒါပေမဲ့ဆရာဆိုလိုချင်တာဆရာကိလေသာကိုအာမနာတတ်ဘူးဒီလိုဖြစ်ရမှာလေတရားလုပ်တယ်ဆိုတာကိလေသာကိုရဲရဲဝံ့ဝံ့တွန်းလှန်တဲ့ပုံစံတွေဖြစ်ရမှာရှေ့မှာဥဆောင်တယ်ဆိုတာလေကိလေသာကိုရဲရဲဝံ့ဝံ့တွန်းလှန်ပြီးတော့ဥဆောင်တဲ့သူတွေဖြစ်ရမှာဒါမြတ်စွာဘုရားရဲ့ဟလာတပိသတာဝကတွေဒီလိုဖြစ်ရမှာကျွန်တော်ကိလေသာကိုရဲရဲဝံ့ဝံ့တွန်းလှန်တဲ့ပုံစံတွေဖြစ်ရမှာဒါကူကဒီစကလုံးတွေကကျွန်တော်တို့ကစိတ်ထဲမှာအဲ့လိုတွေပေါ်မလာသေးဘူးပြောတတ်ဆိုတတ်တဲ့အလေးချင်းမရှိသေးဘူးကျွန်တော်စိတ်ထဲမှာအဲ့လိုတွေပေါ်မနေဘူးကိလေသာကိုရဲရဲဝံ့ဝံ့တွန်းလှန်ရမယ်လို့ပါတော့အဲ့လိုလည်းမရှိတော့ပြောတဲ့အခါလည်းပါမလာဘူးပေါ့အဲ့ဒီကလည်းပဲစောက်ထဲမှာပါတာမဟုတ်ကိုယ်စိတ်ထဲမှာပေါ်ရတာနော်ဒီလိုဖြစ်မှာဖြစ်အဲ့တော့မှန်ကန်တဲ့အမြင်တစ်ခုဆိုတာဒီကိလေသာကိုရဲရဲဝံ့ဝံ့တွန်းလှန်ခြင်းနဲ့
အမြင်တခုကအဲအမှန်ကန်တဲ့အမြင်ပဲ။ဟောပြီးသွားတာပဲ။သမာဓိဋ္ဌိဆိုတာစာကြီးတွေကဟိုမှာလာဦးမယ်။စာလဲ။ဒါပေမဲ့လက်တွေ့မှာဒီလိုနားလည်ရမှာဖြစ်ပါတယ်။အမြင်လား။လက်တွေ့မှာကိလေသာကိုရဲရဲဝံ့ဝံ့တွန်းလှန်ရမယ်။ဒီကိလေသာဆိုတာမကောင်းဘူး။ဒီလိုမှန်ကန်တဲ့အမြင်တခုကဘာဖြစ်လဲ။သမာဓိဋ္ဌိပဲကျွန်တော်တို့က။အဲ့တော့မြတ်စွာဘုရားလေးသိကြေကမ္မတသိပါရမီဖြည့်ပြီးတော့45ဝတ်ပတ်လုံးဟောခဲ့တာဘာမှအတိတ်ကမဟုတ်ဘူး။အဲ့ဒီကိလေသာကိုတွန်းလှန်ဖို့ပဲ။ဒါပဲကိလေသာဆိုတာကိလေသာဆိုတာကျွန်တော်ကနည်းနည်းရိုးသွားပြီနားနားကကြမ်းနေကြတာဒါပေမဲ့အဲ့ဒီကိလေသာဆိုတာဘာလဲလို့မေးလို့ရှင်ကိလေသာဆိုတာဘာလဲကိလေသာတော့ဘာလဲဆိုဘာပြောမှတော့မသိဘူးအဲ့တော့ကျွတ်လဲလောဘဒေါသမောဟပေါ့လောဘဒေါသမောဟလဲစကလုံးပဲကျွန်တော်စကလုံးတွေပဲလိုက်ပြီးတော့စကလုံးတစ်ခုပြီးစကလုံးတစ်ခုနဲ့အစားထိုးသွားတာတိတ်နေနားလေတာတော့မဟုတ်ဘူးဟုတ်လားဒါလည်းကိုဖြတ်တန်းခဲ့မှသိတာလေအဲကိလေသာဆိုဘာလဲဆိုပြောကြတာပေါ့အလောဘဒေါသမောဟဆိုသူကအဲ့ဒါငါကိုချိတ်ထားတာနော်အဲတကယ်နားလေတာတော့မဟုတ်ဘူးဘာပြုတ်လို့လဲဆိုတော့ကိုတိုင်ဒီရှေ့စိတ်နောက်စိတ်တွေရဲ့ဝိပဿနာပညာနဲ့သတိပဋ္ဌာန်လုပ်တွေကိုတကယ်မလုပ်ဘူးလို့ရှိရင်ဒီကိလေသာဆိုတဲ့သဘောကတိတ်နာမလဲပါဘူးအကျဉ်းစားတွေတော့သိကျင်သိမှာပေါ့လောဘဒေါသမောဟဆိုတာတောင်မှကျွန်တော်ကလောဘနဲ့ဒေါသလောက်သာသိရမောဟပါလဲဆိုမသိတာပေါ့တော့ဘာမသိမှန်းဆိုမသိဘူးဇာတိုင်ရင်လည်းသစ္စာလေးပါးမသိတာပေါ့ယုတ်တည်နေနေမသိတာပေါ့နော်ဒီလိုပြောချင်ပြောမှာပေါ့နော်အဲဒါဒီမှန်ကန်တဲ့အမြင်တစ်ခုဆိုတာဒီရှုထောင့်တစ်ခုကဘယ်ရှုထောင့်ကပြောပြောရတယ်ကိလေသာကိုတွန်းလှန်ရမယ်ကိလေသာဘာလို့တွန်းလှန်ရမှာဒီလိုစဉ်းစားကိလေသာဘာလို့တွန်းလှန်ရမှာဟမ်ကိလေသာဘာလို့တွန်းရမှာအလုသမ်းမအောင်ပြောသမ်းမအောင်အခုတင်ချာနေစနစ်ပြောင်းနေပြီတော့ပြင်စားမလာလေးလာကြအောင်ဒီလိုမတင်ဘူးအမေးဖြေနေသွားတာဟာဟိုဘက်ကဖြေရတယ်အဲ့လိုကို participate လာတာအာနော် participate လာတော့မှပြောရမယ်ကျွန်တော်ပြောချင်တာဟမ်ဘယ်ဆက်ကစကားမပြောတတ်ဘူးလားစကားမပြောတတ်တယ်လားတရားမပြောတတ်တယ်လားဟောတရားမပြောတတ်တာဒါပေမဲ့မတရားတော့ပြောတတ်တယ်ပေါ့အဲ့တော့တရားမပြောတော့ဘူးဆိုတော့ဘာလို့ပြောတတ်တယ်မတရားတော့ပြောတတ်တယ်မြင်လားသူကအဲ့လိုသွားတာအဲ့ကျမှလူတွေကနည်းနည်း active ဖြစ်လာ participate ဖြစ်လာတာနောက်တရားအဲ့လိုဖြစ်မှာနော်ဆရာဒီခမ်းမတီစောက်ပုံကိုပြောင်းမယ်ဆရာလူတွေကိုထက်ထားမှာသူများနိုင်ငံတွေလွတ်တော်တွေပါဘယ်လိုထင်လဲသိလားအဲ့ရတဲ့အပေါ်မှာအဲဒီပြောတဲ့လူအောက်မှာသူကဒီလိုလာမှာအဲနော်ဒါမှဆရာလည်းအကုန်မေးလို့ရမှာလေအဲ့လိုခမ်းမတီးဆောက်အောင်မယ်ဒီမှာမှာဟုတ်တယ်သူကပြောင်းပြန်ဖြစ်နေတယ်သူကဟမ်အော်အဲ့လိုဖြစ်နေတယ်ဒါကသူကစဉ်းစားဖို့သူတို့နိုင်ငံတွေဘယ်လောက်တော်လဲဆိုတာဒီပြောအဲ့လိုဖြစ်နေကျွန်တော်ပြောင်းပြန်ဖြစ်ဟုတ်လားဒီမိုကရေစီဆိုတာဟိုဘက်ကတွေဝိုင်းဝေပန်အမှာဒီဘက်ကလူဟောဘေးရနေဝိုင်းပြီးတော့ရှုတော့မျိုးစက်တွေချဒီကိုဒီကရှင်းပြအဲလိုဖြစ်ရမှာကျွန်တော်တို့ကနော်မြင်လားတိဆောက်ပုံကလိုတယ်အဲ့ဒါမှန်ကန်တဲ့အမြင်ပဲမြင်လားအေးဘယ်အရာမဆိုကျွန်တော်တို့နေရာတကလိုတယ်နော်ကိုအထင်မသေးနဲ့အထင်မသေးနဲ့ဆိုတော့ကိုကတော့ဘာမှမဟုတ်မြတ်စွာဘုရားရဲ့တရားတွေကြောင့်မို့ဒီလိုမှန်ကန်တဲ့အမြင်တွေရလာတာဒါပဲဒီလိုစဉ်းစားတတ်တာအလကားတော့မစဉ်းစားတတ်ဘူးဘယ်ရာစဉ်းစားစဉ်းစားအခုဘယ်ရာပြောလိုက်ပြောလိုက်မှန်ကန်တဲ့အမြင်တခုရှုထောင့်ကိုသိနေပြီ။အော်ဒီလိုစဉ်းစားရမှာပါလားတော့လမ်းကြောင်းတော့သိနေတာစဉ်းစားဖို့စဉ်းစားနေကျွန်တော်တို့တန်မှန်စဉ်းစားဖို့စဉ်းစားနေတော့မဟုတ်ဘူးကျွန်တော်တို့ကသူကတန်မှန်စဉ်းစားဖို့စဉ်းစားနေနဲ့လုပ်နေကြတာနော်လားအဲ့တော့တရားလုပ်တယ်ဆိုတာမှန်ကန်တဲ့အမြင်တခုရအောင်လုံးမှာဖြစ်ပါတယ်အဲ့တော့မှန်ကန်တဲ့အမြင်တစ်ခုရဖို့ဆိုတာကျွန်တော်မှားနေတာတွေပါတယ်လေဆိုတာအရင်သိရမယ်အဲ့တော့အဲ့ဒါဆရာတော်ကြီးစာရင်းအဲ့လိုရေးတာအတုခိုးရတယ်ကျွန်တော်တို့ကเนาะအတုခိုးရတယ်အဲကျွန်တော်တို့ကတန်ဖို့တားချီးတယ်ဟုတ်လားဒီအခုလေဒီဆရာတော်ဖြစ်ရဲ့ဒီအခုသမာဓိတ္တိဒီဗနီကိုသင်ဖို့ဆိုတာစာရင်းလို့သင်တော့ဘာထူးမှာမစာဖတ်ပြရှင်းပြပဲဘာမှလည်းသိထူးမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကတာဝန်အခုကိုယ်ယူလိုက်တယ်เสียรอยเอซาဖတ်လို့ရှိရင်ဒီဟာကိုတင်တဲ့တခုပဲလူတွေတင်းတော့တခုတော့ရောက်ရမှာကိုကပေးတင်တာကထိထိရောက်ရောက်ပေးရမှာလေတာဝန်ကြီးပေးမှာဘုံအဖြစ်ပေးမှာမဟုတ်ဘူးကျွန်တော်တို့က
ဒီမှန်ကန်တဲ့အမြင်တခုဆိုတာဘာလဲဆိုစာကြီးလို့မဟုတ်ဘူးလက်တွေ့ဘဝတည်းထိဒီမှန်ကန်တဲ့အမြင်ကိုကျွန်တော်တို့ဘလို့နေစဉ်ဘဝတည်းထိမလို့ပြောတာလားနေစဉ်ဘဝတည်းထိအခုပြစ္ဆုတ်ပန်ထိနေတာထိုင်တာတွေကိုဘလို့မြင်ရမှာလဲဆိုတာသင်ပေးတာကျွန်တော်တို့ကအဲ့လိုကျွန်တော်တို့စိတ်ထဲမှာအခုတမ္မာဒိဋ္ဌိဆိုတာဘာသင်ပါတော့ဆိုတာကိုယ့်ကိုယ်ကိုဘလို့ပြောင်းရမယ်ဆိုတာသင်ပေးမှာကျွန်တော်တို့ကဆရာပြောတာလိုက်နားထောင်မှာမဟုတ်ဘူးကိုယ့်ကိုယ်ကိုဘယ်လိုအမြင်နေရှိလဲကိုယ့်ကိုယ်ကိုစဉ်းစားရမှာဒီအမြင်နဲ့ကနေကိုယ်ဘယ်လိုအမြင်ပြောင်းအောင်လုပ်မလဲဆိုပြီးတော့ကိုယ့်ဘက်ကိုယ်ကိုအရင်စဉ်းစားအဲ့စဉ်းစားတဲ့အလေးချင်းကျွန်တော်လုပ်ရမယ်အခုကစာကြီးပဲသွားသွားနေတယ်စာကြီးပဲသွားသွားစဉ်းစားနေတယ်နော်ဟုတ်ပါပြီအဲ့တော့စာမျက်နှာ1အဲ့တော့ဒိဋ္ဌိ3ပါဆိုပြီးတော့ဆရာတော်ကြီးဖွင့်ပါတယ်ဒိဋ္ဌိဆိုတာမှားတဲ့အမြင်ကိုပြောတာမိစ္ဆာဒိဋ္ဌိ3ပါအဲ့တော့ဒိဋ္ဌိဆိုတာအမြင်ဒီမှားတဲ့အမြင်တခုရှိနေတယ်ကျွန်တော်ကမြင်တာတောင်မှမှားတဲ့အမြင်မှန်တဲ့အမြင်မျက်စိနဲ့ဖွင့်ကြည့်လို့မြင်သွားတာဟာကျွန်တော်ကကျွန်တော်ကဖြစ်တယ်လို့နေတယ်လေကျွန်တော်တို့လူမျိုးတွေကကျွန်တော်ပြောတယ်အခုမျက်စိနဲ့ဖွင့်ပြီးတော့ကြည့်ရမလားဓာတ်သူပြီးပြီပေါ့ဘာလို့ဆရာလို့လဲဟာကျွန်တော်ကဒီလိုထင်တာကျွန်တော်ကအခုနေတဲ့ထိုင်နေလို့ရှင်လဲအဲဒီလိုနေလဲရတာပဲတော့ဖြစ်တယ်လို့နေကြတာလေကျွန်တော်ကအဲ့ဖြစ်တယ်လို့နေတဲ့အကျင့်ကြီးကလည်းတော်တော်ဆိုးတာကျွန်တော်ကဒါကိုကိုကိုပြန်စဉ်းစားကြည့်ကိုပြောင်းလဲကိုကိုဖြစ်တယ်လို့နေကြတာပဲဟိုအသက်20ကျော်ကျောင်းတက်တော့လည်းဒီပုံစံပဲခုသွားကြည့်လဲဒီပုံစံပဲဘာမှလည်းသိမပြောင်းဘူးအမအဲ့ဒါပဲတယောက်နဲ့တယောက်ဂုံယူနေတယ်အမလေးအရင်တော့အတိုင်းပဲတော့ပြောင်းမလာဘူးတော်တော်ဟာပြည့်နေလားအဲ့ဒါကတော်တော်ညံ့နော်အဲ့ဒါကတော်တော်ညံ့ဟုတ်လားဒီ Facebook ထဲမှာပါတယ်ဒီဒါတော့သူတို့ကဟိုဟဲ့လား Microsoft owner ဟိုရေးထားတာ If you born poor it's a no mistake မင်းစဉ်းစားရမွေးလာတာမင်းပြစ်မဟုတ် no mistake If you die poor မင်းတေလို့စဉ်းစားရတယ်နော် it's a your mistake ပဲ it's a mistake မင်းရဲ့အမှားပဲဟမ်အဲ့ဒါမဲ if you are born with wrong view not mistake not your mistake မင်းမှားပြီးတော့မင်းနဲ့မွေးလာတာတော့မင်းပြမဟုတ်ဘူးဒါပေမဲ့ if you die with wrong view it's your mistake ပဲမင်းဗုဒ္ဓဘာသာဖြစ်ပြီးတော့တည်လို့ရှိရင်မှားတဲ့အမြင်နဲ့တည်ရင်တော့အဲ့ဒါမင်းအဲ့လိုဒီရေးပါလားဟမ်အဲ့ဒီဖတ်ပြီးတော့အဲ့ဒီဖတ်ပြီးတော့ကျွန်တော်ကဆရာကြီးလိုလို copy paste လို့ပြန်တင်လိုက်တာ share လုပ်လိုက်တာလေကိုညံထဲပါလားအဲ့ဒီလိုတော့အဲ့လိုတွေထဲပါလားလူတွေလုပ်တာဘလောက်ညံလဲပြောတာဒီလောက်တော့အတူမခိုးတတ်ဘူးပြောတင်တာကဘလောက်ကောင်းလဲကျွန်တော်ကဒီကောင်းနေလောဘီတကယ်တော်တာဒါပေမဲ့ဒီအထိမရောက်ဘူးမြင်လားကျွန်တော်တို့ကဒါသူတို့ဟုတ်လားတကယ်လူတော်တွေပြောသွားတာအဲ့ကျွန်တော်ကဒီဒီလိုကျွန်တော်ဘက်က apply ယူပါလားကိုမလုပ်တတ်တော့ပါဒီလိုလေးဆွဲယူပါလားအဲ့လောက်ထိညံ့လားကျွန်တော်တို့ကကိုဘက်ကဘာတော်လို့တော်ပန်းကုန်မသိဘူးမြင်လားဟောဆရာတမာဒိဋ္ဌိမှန်ကန်တဲ့မြင်တယ်နော် Facebook လည်းပါတယ်မြင်လားအဲ့လိုသွားမယ်ကျွန်တော် live တခုကိုအဲ့လိုအဲ့ကျမဩကျင့်ဟောဒါဒီလိုလုပ်တော့ပါဆရာဒါဒီတင်ထားပါလားဩဒီလိုမြင်လာပြီဒီလိုမြင်လာပြီကျွန်တော်တို့ကအဲ့တော့မှန်ကန်တဲ့မြင်တခုကအဲဒီလိုတိဆောက်ရမှာဖြစ်ပါတယ်เนาะဒါကြောင့်မလို့အခုစတင်ပြီးတော့ကျွန်တော်ဘာတွေမှားလဲမှန်ကန်တဲ့အမြင်တခုရတယ်ဘာလေးများလဲဆိုတော့ဒီဒိဋ္ဌိ3ပါကျွန်တော်တို့အမြင်မှား3ခုရှိတယ်ဆိုတာကိုဒါစတင်ဖတ်ကြားရှင်းနေတင်ပြမှာဖြစ်ပါတယ်စာမျက်နှာ1ပါပါဒိဋ္ဌိ3ပါဤလောက၌မှားရင်းသည့်အမြင်ရှိသောဒိဋ္ဌိတို့သည်3ပါရှိကုန်၏1ပုပ္ပေကတဟေတုဒိဋ္ဌိရှေးကြောင်းကံဝါဒနှစ်ဣဒ္ဓရနေမာနာဟေတုဒိဋ္ဌိဖန်ဆင်းရှင်ဝါဒ3အဟေတုအပိစယဒိဋ္ဌိအကြောင်းမဲ့ဝါဒပုပ္ပေကရဟေတုဒိဋ္ဌိဤ3ပါးတို့တွင်အကျဉ်းဟံပုံနာတို့သည်ဤတို့မှတ်ယူပြောဆိုလေးရှိ၏ဤလောက၌အလုံးစုံသောတတ္တဝါတို့သည်ချမ်းသာမှုဒုက္ခကိုတော်၎င်းဆင်းရဲမှုဒုက္ခကို၎င်းချမ်းသာဆင်းရဲမှုသောဥပိ္ပခဝေဒနာကို၎င်းခံစားကြကုန်၏ထို့သောအလုံးစုံခံစားရမှုသည်ရှိရှိသောဘဝတို့ကပြုခဲ့သောအကြောင်းတက်တဲ့ကြောင့်သာဖြစ်၏ဟုမှတ်ယူပြောစေလေးရှိကုန်၏
ဤယူဝါဒသည်ပုပ်ဝေကရဟေတုဝါဒပုပ်ဝေကရဟေတုဒိဋ္ဌိဝါဒရှေးအကြောင်းကံဝါဒမြည်ဣဒ္ဓရနေမာနဟေတုဒိဋ္ဌိဤလောက၌အလုံးစုံသောတတ္တဝါတို့သည်ချမ်းသာမှုဒုက္ခကို၎င်းဆင်းရဲမှုဒုက္ခကို၎င်းချမ်းသာဆင်းရဲမဟုတ်သောဥပိ္ခဝေဒနာကို၎င်းခံစားကြကုန်၏ထို့သောအလုံးစုံခံစားရမှုသည်လောကကိုအစိုးရသောဣဒ္ဓရအရှင်ဖန်ဆင်းမှုကြောင့်သာဖြစ်၏ဤဝါဒသည်ဣဒ္ဓရနေမာနဟေတုဒိဋ္ဌိဝါဒဖန်ဆင်းရှင်ဝါဒမြည်အဟေတုအပစ္စယဒိဋ္ဌိဤလောက၌အလုံးစုံသောတတ္တဝါတို့သည်ချမ်းသာမှုဒုက္ခကို၎င်းဆင်းရဲမှုဒုက္ခကို၎င်းချမ်းသာဆင်းရဲမဟုတ်သောဥပိ္ခဝေဒနာကို၎င်းခံစားကြရကုန်၏ထို့သောအလုံးစုံခံစားရမှုသည်တစုံတစ်ခုသောဖြစ်စေသည့်ဇနကဟိတ်အကြောင်းအထောက်ပံ့ဥပထမ္ပကပစ္စည်းအကြောင်းဟူသည်မရှိပဂတိအလိုလိုသာဖြစ်၏ဤဝါဒသည်အဟိတုအပိစယဝါဒအကြောင်းမဲ့ဝါဒမြည်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့မှားရွံ့နဲ့ကျွန်တော်အမြင်သုံးခုရှိခဲ့တယ်ဒါသမိုင်းကြောင်းအဲ့တော့ပုပ္ပိကရဟိတုဒိဋ္ဌိဝါဒဆိုတာဘာဖြစ်ဖြစ်ကံကြောင့်ပဲမင်းလောက်ခဲ့တယ်ကံကြောင့်ပစ္စုပ္ပန်ရဲ့ဒီကြိုးစားအထုံးမှုကိုမစဉ်းစားတော့ဘူးเนาะအဲ့တော့ကျွန်တော်တို့မြတ်စွာဘုရားကအတိတ်ကံလည်းရှိတယ်ပစ္စုပန်ကံလည်းရှိတယ်အဲပစ္စုပန်အရေးကြီးဆုံးပဲကျွန်တော်တို့မှာနော်ဒီပစ္စုပန်ကအတိတ်အခုပစ္စုပန်ရောက်မှုမြတ်စွာဘုရားဝိပဿနာပညာကိုခေါ်တာဝိပဿနာပညာတော့ပစ္စုပန်တဲတဲရှုရတာဒီပစ္စုပန်ကအရေးကြီးဆုံးပဲအတိတ်ကဟာတွေရှိကြတာမှန်ပေမဲ့ဒီပစ္စုပန်ကသာအရေးကြီးတယ်ပစ္စုပန်ကအတိတ်ကဟာတွေအားလုံးကိုအကုန်လွှမ်းမိုးနိုင်တယ်အရဟတမေရလိုက်တယ်နဲ့အတိတ်ကမကောင်းမှုအားလုံးကိုအကုန်ဖယ်ရှားနိုင်တယ်ကျွန်တော်တို့ကဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ဒီရှေးကျောင်းကံဝါဒကတော့ဘာလို့လို့အဲ့တော့လွယ်အောင်ပြောပြမယ်ပစ္စုပန်ကံနဲ့အတိတ်ကံဒီတိုင်းပြောရင်နားမလဲနော်ဒီတိုင်းပြောရင်အာပစ္စုပန်ကံအတိတ်ကံလူတွေကလူတွေကဲအိမ်အောင်ကြတယ်အဲ့အကြမှာတော့ရစစ်ကဝင်စားတော့အိမ်အောင်ကြတယ်အိမ်အောင်ကြတယ်ဆိုနှစ်ချက်ပဲရှိတယ်အတိတ်ကံနဲ့ပစ္စုပန်ကံအတူတူပဲလို့ပြောတာကျွန်တော်တို့ကစာကြီးလို့တော့စဉ်းစားနေလို့အတိတ်ကံအာကောင်းလို့ရှိရင်အတိတ်ကံအာကောင်းလို့ရှိရင်ဥပမာပြောပြမယ်ရုပ်ရှင်ရုပ်ရှင်အမမိသားစုနှစ်ခုမိဘတွေကခင်လဲခင်နေချမ်းလဲချမ်းသာတဲ့အားဆိုရုပ်ရှင်တော့ချမ်းသာချမ်းသာပေးလိုက်တာပေါ့နော်အဲပညာရေးလက်တက်ဝတ္ထုရေးတဲ့လူကလည်းဒါမှလူတွေစိတ်ဝင်စားတာအဲ့တော့သူကငငယ်တွေကကစားပေါ့ကစားပဲတက်လို့ကြလဲအတူတူဒါပေမဲ့မိဘတွေလည်းကဲကြည်ရင်သာသမီပေးစားမယ်ဒါပဲပေါ့ဖိမဲဖိကိုယ့်ထက်ဖိပေါ့ဆိုဇလန်းကဒါပြိုးကြီးရိတ်သာဒါပေမဲ့လေအကြောင်းအကြောင်းကြောင့်အမှဟိုကောင်းမလေးကပစ်ကနစ်ထွက်ပါလေတငယ်ချင်းတွေလဲပဲလဲလဲလဲရောသူ့ရဲ့အတိတ်ကအာကနခူးစားရှာအဲ့ဒီမှာတွေ့တော့လာဇလန်းလာတာပဲဒါပဲဟောအဲ့ဒါဇလန်းပဲသူကဇလန်းเนี่ยဒီလိုပဲလုပ်တာပဲအဲ့တော့မှမိဘတွေကသဘောမတူဘာညာတော့အဲ့ဇလန်းเนี่ยသုံးပွင့်ဆိုင်အဲ့ဒါကိုဒီတိုင်းကစဉ်းစားနေလာပေါ့ဒါပေမဲ့ဒီအတိတ်ကံကအာတာကောင်းတယ်အာကောင်းတော့ပြစ္ဆုတ်ပံမှာနီးစပ်ပေမဲ့လည်းအတိတ်ကံကလွှမ်းမိုးမှုတွေတွေ့အတိတ်ကံအာကောင်းတဲ့ဟာကြအတိတ်ကံကခူးစားရှာတယ်လည်းတွေ့တယ်ခါတဲ့အဲ့ပဲပါသွားပါလိမ့်ရောဒါပဲကျွန်တော်ကသူကအိမ်တော်ကြာနှစ်ခုပဲရှိရအတိတ်ကံနဲ့ပြစ္ဆုတ်ပံသူကအတိတ်ကံတော့ပါခဲ့တယ်အားနေတယ်ဒါပေမဲ့ပြစ္ဆုတ်ပံကံကအာကောင်းတော့ပြစ္ဆုတ်ပံမှာနှိစက်မှုနဲ့ရပါလေရောအိုးအိုးချင်းထာအိုးချင်းထာပါဖြစ်အဲအဲ့ဒါတွေပဲအဲ့တော့အတိတ်ကံကအာကောင်းတဲ့လူကြလေဒီဟိုပြစ္ဆုတ်ပံကအာကောင်းတဲ့ကြလေသူကနှစ်ခုပဲရှိရဒါပဲဒီကျွန်တော်ကအဲ့တော့ပြစ္ဆုတ်ပံအကြောင်းနဲ့အတိတ်အကြောင်းဘယ်ဟာအာကောင်းခဲ့ကြတယ်သိလားအဲကိုနေနေဆက်လာပြီအဲပြဒနာဟမ်မိစက်လို့လားမိဘပေးစားရလားပြဒနာတက်ပြီအဲအဲ့လိုပေးကြသိရလေဒါပေမဲ့ကျွန်တော်တို့ကအတိတ်အကြောင်းလားပြစ္ဆုတ်ပံအကြောင်းလားအဲ့လိုတော့မသိဘူးအဲ့လိုမစဉ်းစားရတာပြောတာကျွန်တော်တို့ကစဉ်းစားရင်အပန်းဆရာကိလေသာကိုသူကအဲ့ထိမမရောက်ဘူးကိုဒီကိလေသာကိုသိအာမနာတတ်ဘူးအဲ့ဒါကိုမမြင်နိုင်ဘူးလူတွေကဒီလောကရဲ့နောက်ကွယ်ကဓမ္မကိုကျွန်တော်တို့မတွေ့နိုင်ဘူးဘာဖြစ်လို့လဲကိုယ်တိတ်ဘောကလည်းဒီလိုအိပက်နဲ့လာတာပဲမယုံခဲ့ဘူးအခုလည်းဒီတိုင်းဖြစ်နေလို့ကတော့တသက်လုံးဒီဓမ္မကိုကျွန်တော်မြင်မှာမဟုတ်ဘူးကျွန်တော်တို့လောကထဲမှာပဲနေနေမှာပဲလောကနွန်ထဲမှာပဲနေနေမှာပဲเนาะဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့က
ကျွန်တော်တို့ကအားလုံးကိုအတိတ်အကြောင်းကြီးယုံတဲ့အတွက်တချို့ကပါတော့ကံကိုယုံစုပုံနေဆိုပြီးတော့ဒီလိုဖြစ်လာတာမင်းစုပုံနေစုစုမှာပေါ့ဆိုတာအဲစကလုံးတွေဖြစ်လာတာအဲ့တော့ကျွန်တော်တို့ကကံဆိုတာကနှစ်ခုရှိတယ်အတိတ်ကံပစ္စုပန်ကံကံဆိုတာပါလဲဆိုအင်္ဂလိပ်လိုအရှင်ကျွန်တော်ကကာယကံဝေစကံမနောကံပေါ့နော်အဲကျွန်တော်တို့ကအဲ့တော့စေတနာကံပဲကျွန်တော်ဒီမှာသိနေပြီစေနာဒီအလုပ်တွေကိုပြီးမြောက်အောင်စိတ်စော်တိုက်တွန်းတာအဲ့လိုစေနံဘိက္ခွေကမ္မဗရာမိအရှင်ဆိုပေနဲ့ဒီအရှင်ကာယကံဝေစကံမနောကံနောက်ကမှအဓိကပါလို့စေနာပဲဟုတ်လားအတိတ်ကလည်းဒီစေနာတိုက်တွန်းလို့ကောင်းတာတွေမကောင်းတာတွေလုပ်ခဲ့တယ်ပြီးသွားပြီအခုပစ္စုပန်မှာလည်းဒီစေနာတိုက်တွန်းလို့ကောင်းတာတွေမကောင်းတာတွေလုပ်နေတယ်အဲ့တော့အတိတ်ကံရောပစ္စုပန်ကံရောအားလုံးရဲ့အကြောင်းတရားပြည့်စုံလို့အကျိုးတရားဖြစ်လာကြတာဒီအတိတ်ကံလည်းပါတယ်ပစ္စုပန်ကံလည်းပါတယ်ကျွန်တော်ကဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ဒီပုပ္ပိကရဟိတုဆိုတာသူကဘာဖြစ်ဖြစ်အတိတ်အကြောင်းကြီးပဲအကုန်လုံးဟုတ်လားပုံချတာအဲ့တော့အတိတ်အကြောင်းကြီးပုံချလို့ကတော့အခုပြစ္ဆုတ်ပံမှာကဉ္ဇံဝရိယတွေကဘာလို့တော့မှာ waste ပဲဘာမှလုံးဆရာအဲ့တော့ဆရာဘာလေးပြောချင်တာဆိုတော့ဒီဘက်ပြင်စံမှာတော်တော်လေးပြောလာတယ်ဆရာတော်တော်လေးပြောလာတယ်ဆိုတာကအရင်တော့ဆရာ different နဲ့ the same ကိုပြောခဲ့တယ်အားလုံးကကျွန်တော်တို့ different လို့သိခဲ့တယ်လောကလိုကဒါပေမဲ့ဓမ္မလိုကကျင်သိမ့်ပဲဥမာကာယကံဝစီကံမနောကံတော့သုံးခု different ပဲကျွန်တော်တို့ဒါပေမဲ့ကာယကံဝစီကံမနောကံနေရာဘာပဲဆိုစေနာဆိုသိမ့်ဖြစ်သွားတယ်ဒီဟာကိုကောက်ခိုင်းတာကျွန်တော်တို့ဟုတ်လားပထဝီဆိုလို့ရှိရင်လဲဟာကျွန်တော်တို့မားတယ်ပြောတယ်ကျန်းတယ်ချောတယ်လေးတယ်ပေါ့တယ်ရှိပြီနဲ့အားလုံးကဘာတော့ပထဝီပဲတော့ဩသူကဒီလိုမြတ်စွာဘုရားကသိမ့်ကိုရောက်အောင်သင်တာအဲ့တော့ရင်ဘာလို့မြတ်စွာဘုရားသစိမ့်ကိုရောက်အောင်သင်ရတာတော့ကျွန်တော်ကဒီ question လာမယ်မြတ်စွာဘုရားရဲ့ရည်ရွယ်ချက်ကဘာလဲဒါဖြင့် different ကနေဘာလို့သစိမ့်ကိုသွားတာလဲဆိုရင် different ရှင်ဘာဖြစ်လာလဲဆိုတော့ opposite ဖြစ်လာနိုင်တယ်မှတ်ထားနော် different ရှင်ဘာဖြစ်လဲ opposite ဖြစ်လာတယ် opposite ဖြစ်လာတာ ਨੇ conflict ဆန့်ကျင်လာလို့ရှင်ပြဿနာရှာရပြီတောင်းနဲ့တောင်းမတူဘူးဆို conflict ဖြစ် conflict ဖြစ်တာ ਨੇ no peace ပဲဟာဘယ်လောက်ရှင်းလဲ simple လေးပဲနော်စဉ်းစားပုံကအဲ့တော့သစိမ့်ဖြစ်တာ ਨੇ တူညီသွားတာ ਨੇခွဲခြားမှုဆိုမရှိတော့ different different မရှိရနဲ့ opposite မရှိဘူး opposite မရှိရနဲ့ peace ပဲဘလောက်ကောင်းလဲကျွန်တော်က peace ကနှစ်ဖက်ကို peace လုပ်ပါဇွတ်လုပ်လို့မရဘူးအဲ့ဒီနှစ်ဖက်တူအောင်လုပ်လိုက် peace ရပြီသားအကြောင်းပြဆိုရင်အကျိုးဖြစ်တယ်အနတ္တဝါဒပဲအနတ္တဝါဒဒါကမှန်ကန်တဲ့အမြင်တစ်ခုအဲ့ဒါပဲမှန်ကန်တဲ့အမြင်တမ္မာဒိဋ္ဌိဆိုတာကျွန်တော်ကတမ္မာဒိဋ္ဌိဆိုတာစာရေးလို့ရွတ်နေမှာတမ္မာဒိဋ္ဌိထင်းနေတာအားလုံးကိုဒီလိုနားလည်သွားတာဟုတ်ပြီအရင်က different နဲ့ the same ကိုကျွန်တော်ပြောခဲ့တယ်။ဘာကြောင့်ဒါကလူတိုင်းနားလည်အောင်ပြောခဲ့တယ် different ကနေ the same ကိုသွားဘာလို့သွားရတော့ the same ကိုသွားရင် opposite မရှိတော့ဘူး။ different မရှိရင် opposite မရှိ opposite မရှိရင် peace ဆိုရတယ်။ဟာဘလောက်ကောင်းလဲ။ဒီဟာ principle ကိုနားလည်ရမယ်သဘောတရားကို။ဒါကိုလည်းဆရာကအများကြီးပြောခဲ့တယ်။ဟုတ်လားဒီ community ဝါဒတည်ထွင်တဲ့လူတွေကိုအလကားအထင်မသိနဲ့။သူတို့ကဒီ the same ဆိုရဲတူညီသွားတဲ့အကျိုးတရားတစ်ခုကိုသူသိလာတယ်။သိလာတဲ့အခါကျတော့ the same ဖြစ်အောင်သူကလုပ်တဲ့အခါကျသူကအတ္တနဲ့အင်ဂျီစင်တို့ဝေး။စိုက်ကတမလည်းတရားသူတက်လို့ဆိုအားလုံးအတူတူပဲဆိုဟာဖြစ်နေတော့အဲ့ကြပြက်ပြန်အောင်လောကက။ဆိုတော့အဲ့လိုသွားလို့မြင်အောင်ကျွန်တော်တို့ကအနတ္တနဲ့သွားမှာကျွန်တော်တို့ကဒါကိုအတ္တနဲ့အနတ္တဆိုတာဒါပဲပြောချင်တာကတော်တော်ညံကောင်းတဲ့လူတွေအခုကြမှာကျွန်တော်တို့ကဒီလိုနော်အဲ့လိုအခုသူတို့တီထွန်းတဲ့ဝါဒတောင်မှဒီဖေကလွန်ခဲ့သောနှစ်ပေါင်း2000ကျော်ကြာကျော်ကဒီလိုတွေးတော်တယ်လို့သူတို့မသိလို့လေးလာလို့ရှိရင်ဖြစ်ရင်ဖြစ်သွားမှာအဲသူတို့အထင်မသေးနဲ့တကယ်လူတော်တွေသူတို့ကနော်အဲသူတို့အတ္တနဲ့အနတ္တကိုမရလို့ရည်ရွယ်ချက်ကတော့သစိမ့်ဖြစ်လို့ရှိရင်သူက peace ဖြစ်မယ်ဒီကတော့သူတို့သိတယ်နောက်ဆုံးလုံရင်းလုံရင်းနဲ့လေပြည်သူနဲ့သူတို့နဲ့သစိမ့်မဖြစ်တော့သူက different ဖြစ်သွားအဲလိုဖြစ်သွားတာလေတားစင်းကြံစမ်းကြတဲ့ကိလေသာကအဲကိလေသာရဲ့တော့ဟောအဲ့ဒါမှအုပ်ချုပ်သူနဲ့အုပ်ချုပ်ခံသူတန်းစားနှစ်ခုကကွဲပြန်ရောအဲအဲ့လိုတွေဖြစ်ကုန်ရောကျွန်တော်တို့ကဘာလို့တော့ကိလေသာအမှမသိတာကျွန်တော်တို့ကဒီလိုနားလည်ရမယ်ကျွန်တော်တို့သိတဲ့မြတ်စွာဘုရားရဲ့အတိအစင်တန်းတကူကလောကကိုကျင့်အကုန်မြင်နိုင်တယ်အဲ့ဒါမှန်ကန်တဲ့အမြင်တကူပဲဟဲ့ကျွန်တော်တို့ကဟောဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ဖြစ်သည်မြတ်ရှိကကြီးပဲဆိုအခုပြစ္ဆုတ်ပံမှာရှိရဲ့ကာယကံဝစီကံမနောကံနေကျွန်တော်က
ကဉ္ဉဝရိယတွေဟာဝိစ္စပဲဒါမဟုတ်သေးဘူးကျွန်တော်တို့အဓိကအခုပြစ္ဆုတ်ပံမှာရှိတဲ့ကဉ္ဉဝရိယကအဓိကကြတယ်ကျွန်တော်ရဲ့ကာယကံဝစီကံမနောကံကံနေဉာဏ်နေဝရိယတွေကြိုးစားအထုံမှုတွေဟုတ်လားဒီလိုနားလည်ရမှာဖြစ်ပါလေဒီအယူတခုကဒါမှမဟုတ်မှန်ကန်တဲ့အယူတခုမဟုတ်ဘူးအားလုံးကအတိတ်ကြောင့်ဆိုတာအဲ့ဒီတိုင်းနဲ့နောက်တစ်ခုကဖန်ဆင်းချိန်ကြောင့်ဒါဘယ်ရေပေါ်နေအောင်ဆိုဖျားပွင့်တဲ့အချိန်မှာဟိုကဒီအားသိနေပြီဒီဖန်ဆင်းချိန်နေရကျွန်တော်ဗြမဏဝါဒဗြမာကြီးကအရာရာကိုဖန်ဆင်းတယ်ဆိုတော့ဟာတခုကဖျားမပွင့်နေရရှိပြီးသားဖြစ်နေဒီဖန်ဆင်းစဉ်အဲ့တော့ကျွန်တော်ဘာပြောတာဘာပြောချင်တာလဲဆိုတော့အားလုံးကအတိတ်အကြောင်းကြောင့်ဖြစ်တယ်ဆိုတာလဲသူကကိုယ့်ရဲ့ကိုယ့်ရဲ့ကိုယ်စွမ်းကိုယ်စွမ်းမလို့တော့ဘူးကိုယ်စွမ်းကိုယ်စွမ်းမလို့တော့ဘူးသူကပြောချင်တာ responsibility ဘာမှမလို့ဘူးကိုလို့ချင်အောင်လို့အတိတ်ကဟာတွေရပဲလုတ်သွားမှာပဲအတိတ်ကကောင်းရင်ကိုကောင်းသွားမှာပဲအတိတ်ကဆိုရင်ဆိုမှာပဲအခုပြစ်ဆုံးပါမှာကိုလို့ချင်အောင်လုပ်ရတယ်ကိုလို့တဲ့ action တွေကဘာမှကိုအတွက်တာဝန်ခံမှုမလို့ responsibility မရှိဘူးသာအဲ့လိုကြီးဖြစ်ရင်ကျွန်တော်တို့ကအခုလည်းဒီပဲလေလူတွေကတိတ်တောင်းခံမလို့ကိုလို့ချင်တယ်လို့ကိုပြောချင်တာပြောတော့ဟာမဟုတ်ဘူးဒါလေးသေချာလုပ်ပါဆိုမလုပ်ချင်ဘူးဘာလို့လဲဆိုတော့ तू လုပ်ချင်တာမလုပ်ရမှာစိုးလို့အဲ့ဒီတိုင်အတူတူပဲအယူသဘောတရားအဖြစ်အတူတူပဲဖန်ဆင်းရှင်ဆိုရင်လည်းဖန်ဆင်းရှင်ရပဲအကုန်လုံးမလေးကိုလို့ချင်တာလုပ်ရလေ तू ကပဲအကုန်လုံးကိုကိုတာဝန်ယူသွားမှာအဲ့တော့ဖန်ဆင်းရှင်နဲ့အတိတ်ကကံလို့တာနှစ်ခုသာလွဲတယ်အဲ့ဒီသဘောတရားနှစ်ခုကတော့သစိမ့်ပဲအတူတူပဲအလုံးကအတိတ်ကြောင့်ပြန်လွှဲချလိုက်ရမှာအကောင်းတာအတိတ်ကြောင့်မကောင်းတယ်လည်းအတိတ်ကြောင့်ဟာအဲ့တိုင်ပဲဖန်ဆင်းရှင်နဲ့ကောင်းတယ်လည်းဖန်ဆင်းရှင်ကြောင့်မကောင်းတယ်လည်းဖန်ဆင်းရှင်ကြောင့်ဆိုတော့အတိတ်ကံနဲ့ဖန်ဆင်းရှင်သာနှစ်ခုသာလွဲသွားတာအားလုံးကတော့အတူတူသဘောတရားတော့အတူတူပဲကိုကလှုပ်ချင်တာလှုပ်တယ်ကျန်တာသူတို့တာဝန်ယူလိုက်မယ်အဲ့ဒီသဘောတရားတော့တစိမ့်ပဲဒီဘက်ကဖန်ဆင်းရှင်ဆိုတော့တခုဘက်ကအတိတ်ကံကိုပဲပုံချလိုက်တယ်အားလုံးကအတိတ်ကံကြောင့်ယူပဲဆိုတော့နှစ်ခုကမတူသလိုဖြစ်နေဒါပေမဲ့သဘောတရားဖြစ်တော့အတူတူပဲတစိမ့်ပဲအရင်တော့ဒါတွေပြောခဲ့တာနော်ဒီဒီဟာလေးဒီနားနဲ့အခုတော့ဟုတ်လားတဖြည်းဖြည်းမိယာမဒီဘက်ပြင်ဇာမှာသင်ခဲ့တာ law ဆိုတာအင်္ဂလိပ်လိုက law မြန်မာလိုနိယာမ law of nature တဘာဝတရားကြီးရဲ့နိယာမတွေနိယာမဆိုတာဖြည့်ရိုးဖြစ်စင်နေဒီလိုအကြောင်းရှိရင်ဒီလိုအကျိုးဖြစ်တာပဲဒါဒါ law ပဲဆိုကျွန်တော်တို့ကနော်ဒါအဲ့တော့ပြောချင်တာကအတိတ်ကိုအကုန်လုံးပုံလိုက်တာနဲ့ဖန်ဆင်းရှင်ကြောင့်ဖြစ်တယ်ဆိုတာကနှစ်ခုသာဟိုဘာနဲ့တူလဲဆိုစွဲတာတော့စွဲတာပဲအရင်တော့ဟိုစွဲတာကဥမာဟလာအဲကော်ဖီလက်ဖေးကြီးစွဲတယ်ဟလာဥမာဆေးလေးစွဲရင်စမယ်ဆေးလေးပြောင်းတော့ကုန်းပြောင်းစားလိုက်တာကုန်းပြောင်းစွဲတာဟလာအဲကော်ဖီလက်ဖေးကြီးကနေပြောလဲဟိုအိုဗာတင်းစမယ်အိုဗာတင်းပြောင်းစွဲတာပဲစွဲတာကတော့အတူတူပဲပြောင်းသွားသွားတာစွဲတဲ့ဟာတော့တခုတည်းပဲအဲ့ဒီတိုင်ပဲကျွန်တော်တို့ဟုတ်လားဖန်ဆင်းရှင်တကူရှင်ကြောင့်ဖြစ်တာဆိုတော့လဲကိုဘာမှတာဝန်မလို့ဘူးသူ့ပဲပုံချလိုက်တာပဲအတိတ်ကြောင့်ဖြစ်တဲ့ဆိုလဲအခုပြစ်ဆုံးပါမှာကိုဘာတာဝန်မျိုးပုံချလိုက်တာပဲအဲ့ဒီနှစ်ခုကတော့အတူတူပဲသဘောတရားဖြစ်တော့အတူတူပဲတဘာဝတာကွဲတာတဘာဝတာတဘာဝချင်းတော့မတူဘူးပေါ့ဖန်ဆင်းရှင်ရဲ့တဘာဝနဲ့အတိတ်ကကံရဲ့တဘာဝနှစ်ခုကမတူဘူးဒါပေမဲ့ဖြစ်စဉ်သဘောတရားကတော့အတူတူပဲကျွန်တော်တို့ဒီလိုနားလည်ရမှာဖြစ်ပါတယ်နော်အဲ့ဟုတ်ပြီနောက်တစ်ခုကတော့အကြောင်းအလိုလိုဖြစ်တယ်ဟုတ်လားဟာဘာမှအကြောင်းမရှိဘူး तू ဖြစ်ချင်တယ်လို့ဖြစ်နေပဲကောင်းတယ်လေ तू ဖြစ်ချင်တယ်လို့ဖြစ်တယ်ပဲဆိုတာလဲ तू ဖြစ်ချင်တယ်လို့ဖြစ်တာပဲဆိုပြီးတော့အကြောင်းမဲ့ဝါဒကျွန်တော်တို့ကအဲ့အရာတွေလဲကျွန်တော်တို့တစ်ခါလေကြာတော့စဉ်းစားတတ်ဖြစ်ကြတာပဲဩ तू ဖြစ်ချင်အဖြစ်နေတာပါပဲလို့ဘာလို့လောက်ကြပြန်ရောအကျွန်တော်တို့လဲဟုတ်လား तू ဖြစ်ချင်တယ်လို့ဖြစ်နေတာပါပဲဘာမှပြောလို့မရပါဘူးလို့ဘာလို့ဖြစ်နေပြန်တော့အဲ့ဒါသိကြတယ်ကျွန်တော်တို့ကကိုယ့်ကိုယ်ကိုအကြောင်းအကျိုးပဲရှိတယ်လို့မခံယူနိုင်သေးဘူးတရားတွေလုတ်ပြီးတော့တရားတွေလုတ်ပြီးတော့သူဖြစ်ချင်လို့ဖြစ်နေရမယ်ကိုလုတ်လေတိတ်ထူတာမဟုတ်ပါဘူးလို့ပါဖြစ်နေပြန်ရောမဟုတ်ဘူးလေအကြောင်းတရားမပြည့်စုံသေးလို့ဒါဘာမှမထူသေးရအကြောင်းတရားပြည့်စုံတော့ထူလာမှာပဲဒါပေမဲ့ဒါကိုကျွန်တော်ကပြစ်ပယ်ရမှာမဟုတ်ဘူးကိုလုတ်လည်းမထူပါဘူးအမနှမ်းတစီတဲ့နဲ့အမစီမဖြစ်ပါဘူးလေအလုတ်သေးတာဒုက္ခပဲအဲ့နှဲ့ချိန်မှာတော့နှဲ့စီဖြစ်မှာပေါ့နှဲတာများတာပဲရှင်းရှိမှာပေါ့သူကလောဘကြီးတာဟုတ်ဒုက္ခပဲစဉ်းစားတဲ့သဘောတရားကိုပြစ်ပယ်ပြစ်လိုက်တာကျွန်တော်တို့ကနှမ်းစီနှမ်းစီအချိန်မှာတော့နှမ်းစီရောထွက်မှာပေါ့ဒါသဘောတရားတော့ထွက်မှာပဲဒါကိုသူကပြစ်ပယ်တယ်အဲဒစီရဲ့ကြည့်လို့စီမဖြစ်ပါဘူးတဲ့သူလိုချင်တဲ့စီကဘယ်လောက်စီမှန်းမှမသိပဲနဲ့ဟုတ်လားအဲ့တော့နည်းနည်းကြည့်ရင်နည်းနည်းဖြစ်မှာပဲများများကြည့်ရင်တော့များများဖြစ်မှာပဲကျွန်တော်စီတော့ဖြစ်တာပဲဟုတ်လားဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့အကြောင်းမဲ့ဖြစ်နေတာဘာမှမရှိဘူးအဲ့တော့
အတိတ်ကံကိုပုံချတဲ့ဝါဒကလည်းမာယုနဲ့ယူဝါဒတခုအားလုံးကကိုယ်ကိုယ်ဖန်ဆင်းခြင်းတကိုးရှင်နေကြောင်ဖြစ်တယ်ဆိုတော့လည်းမာယုနဲ့ယူစားတခုအလိုလိုဖြစ်နေတယ်ဆိုတော့လည်းမာယုနဲ့ယူစားတခုကျွန်တော်တို့ဒါတွေမာယုနေတယ်ဆိုတာကိုယ်ကိုယ်တကယ်သိဖို့လိုပါတယ်ဒါတွေကိုစဉ်းစားတဲ့အခါမှာနော်လက်တွေ့ဘဝတည်းဒီဒါတွေကိုအသုံးချမှာဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ဆက်လက်ရှင်းလ
ပုပ္ပိကရဟေတုဝါရ၌အလုံးစုံသောချမ်းသာမှုဆင်းရဲမှုစသောခံစားရမှုသည်ရှိရှိဘဝတို့ကမိမိတို့ပြုခဲ့သောကံဤအစွမ်းကြောင့်သာလျှင်ဖြစ်၏။ဤယူဝါရသည်ပြစ္ဆုံမံဘဝ၌ရှိသောအကြောင်းစုကိုပယ်မြှန့်ထား၏။တကယ်၍ထိုပုပ္ပိကရဟေတုဝါရသည်မှန်ကန်သည်ဖြစ်အပ်ထိုရှေးကံကြောင့်သာအသက်ကိုတကြရကိုဤသူ၏ဥစ္စာကိုခိုးယူကြကိုဤမပြတ်သောမေထုံခြင်းကိုကျင့်ကြကိုဤဘုရားဆိုကြကိုဤဂုံတိုက
ောင်းသာကောင်းမှုသူစရိုက်မှုတို့ကိုပြုကြကုန်၏ဤသို့ကောင်းမှုမကောင်းမှုအလုံးစုံသည်ရှေးကံကြောင့်သာလျင်ဖြစ်၏ဟုမှန်ခဲ့သောမှန်ခဲ့သည်ရှိသောလောက၌သူတော်ကောင်းဖြစ်ရန်သူမိုက်ဖြစ်ရန်အကြောင်းများသည်ရှေးကံသာလျင်အကြောင်းရှိ၏တပါးအခြားတပါးအကြောင်းမရှိဟုသတည်းအမှန်မူကားဤလောက၌သူတော်ကောင်းကိုမိဝဲခြင်းသူတော်ကောင်းတရားကိုကြားနာခြင်းစသောတရားတို့ကိုပြုကျင့်သူတို့သာလျှင်သူတော်ကောင်းအဖြစ်သို့ရောက်ရှိနိုင်ကြကုန်၏မပြုမကျင့်သူတို့ကသူတော်ကောင်းအဖြစ်ကိုမရောက်နိုင်ကြကုန်ထို့ကြောင့်ပြစ္ဆုတ်ပံကာလ၌အာထုပ်ပြုလုပ်ခြင်းပြစ္ဆုတ်ပံလုံးလပယောကအကြောင်းကိုပယ်သောပုပ္ပိကတဟေတုဝါဒပုဂ္ဂိုလ်တို့၏အယူကိုမိစ္ဆာဝါဒဟုဆိုရသည်ဟုတ်ပါပြီအဲ့တော့ပုပ္ပိပုပ္ပိဆိုတာရှေးပုပ်ပေအနုသူတေသူဓမေသူတို့ရှေးရမကြဘူးကုန်တဲ့တရားတွေကစိတ်ထဲမှာပေါ်လွင်သွားတယ်ဓမ္မစက်ကြံပါเนาะကျွန်တော်တို့ကဟုတ်လားပုပ္ပမုံစပရစေနာပုပ္ပဆိုရှေးကြိုတင်ပြီးဖြစ်တာเนาะပုပ္ပပုပ္ပေကတဟေတုအကြောင်းရှေးကအကြောင်းကြောင့်သာဖြစ်တယ်လို့ယုံကြည်တဲ့ဝါရရှေးကံကြောင့်သာဟုယုံမှတ်ပုံအဲပုပ္ပေကတဟေတုဝါရအဲ့တော့ဒီတင်ပြပုံလေးတွေကိုလည်းကျွန်တော်တို့ကတဖြည်းဖြည်းလေ့လာမှာဖြစ်ပါတယ်ကျွန်တော်တို့လောကမှာဆင်းရဲချမ်းသာကြီးကတအားထင်ရှားပါတယ်ကျွန်တော်တို့ချမ်းသာကြင်ကြရတယ်ဗောနော်မဆင်းရဲကြင်ကြဘူးဆိုရဲတတ္တဝါတွေအားလုံးအပေါ်မှာအလွန်လွှမ်းမိုးပါတယ်ဆင်းရဲချမ်းသာကြီးကဒါကြောင့်မလို့ထင်ရှားတာ ਈ နဲ့အဓိကပြောပါတယ်ဒီဆင်းရဲချမ်းသာတွေကအတိတ်ကဘယ်အတိတ်ကံကြောင့်ပဲဖြစ်တယ်ဟုတ်လားဖန်ဆင်းခြင်းတခုချင်းကြောင့်ပဲဖြစ်တယ်အလိုလိုဖြစ်တယ်ဆိုတာဘယ်ဟာကိုဒီဆင်းရဲချမ်းသာပေါ့เนาะအဓိကဘာလို့ဆိုတင်ပြတယ်ကျွန်တော်တို့ကဆင်းရဲချမ်းသာကိုလူတွေကတအားလွှမ်းမိုးတယ်ကျွန်တော်တို့တတ္တဝါတွေပေါ်မှာဆင်းရဲချမ်းသာကဒါမှမဟုတ်ဝေဒနာပစ္စယတဏှာလို့ပြောတာဟုတ်ဒီဟာတအားလွှမ်းမိုးတယ်ကျွန်တော်တို့เนาะအဲ့တော့ထင်ရှားရာတွေနဲ့ကျွန်တော်တို့ပြောရခြင်းဖြစ်ပါတယ်ရေးပြတင်ပြတဲ့ခါမှာเนาะအရာရာဖြစ်နေပြီနဲ့လဲကျွန်တော်တို့ကောင်းတာဆိုတာတွေအဓိကကောင်းတာဆိုတာဆိုတာဟုတ်ပါဆိုရင်ဆင်းရဲမယ်ကောင်းရင်ချမ်းသာမယ်ပေါ့เนาะအဲ့ तू อ่ะတော်တော်ကြီးကိုကျွန်တော်တို့လွှမ်းမိုးခဲ့ပါတယ်ဒီဆိုင်ဆင်းရဲချမ်းသာကြီးอ่ะဒီဝေနာကြီးอ่ะเนาะအဲ့တော့ဒီစံပေတွေရေးသားတဲ့အခါမှာလည်းထင်ရှားတာအနေနဲ့အဓိကရေးသားပါတယ်ကျွန်တော်တို့อ่ะဒါဟုတ်နားလည်ရမယ်အခုပြောတာတွေကဒီစဉ်းစားပုံကိုအဓိကကြတယ်ဒီစံပေအနေနဲ့ကတော့သူခက်သူခါရရေးပေနဲ့တို့လို့ဘယ်လိုစဉ်းစားသွားတယ်ဥပမာအတိတ်ကဟာဤတာကျွန်တော်တို့อ่ะပုံချမယ်ဆိုရင်ဒီပြစ္ဆုတ်ပံမှာဖြစ်နေတယ်ဥမာသူများဥစ္စာကိုခိုးတယ်သူများအသက်တွေတက်တယ်ဆိုတာကအတိတ်ကကံကြောင့်ပဲလိုက်တတ်နေရတယ်လို့လို့အတိတ်ကကံကြောင့်ပဲသူများဥစ္စာတွေခိုးနေရတယ်လို့လို့ကိုယ်နဲ့မဆိုင်တယ်လို့လို့မကောင်းဘူးလားအတူတူပဲလေဒီဟာတရားဆိုတာသိမ့်မြင်သွားတာပဲမိယာမဆိုတာဒါကိုပြောတာဇေယျပြောတင်တာဒါကြီးစာကြီးဖတ်တယ်ဒီတိုင်းကြီးထေနေကြတာပုတ်ဘူးဇေယျပြောပြမယ်ဟုတ်လားအဲ့တော့လွတ်ချတယ်လို့လေအတိတ်ကံကြောင့်တော့เนาะအကုန်အတူတူပဲလို့ပြောပြတာကိုကိုကိုပြုပြင်ရမယ်လေကို့မှာအခုဆရာပြောတဲ့အကျင့်တွေကဘာတွေရှိလဲကိုကိုစဉ်းစားဆရာပြောတင်တယ်ဆရာတရားကိုစာရင်းလို့သင်ပါမဟုလက်တွေ့ဘဝမှာဉာဏ်ရတယ်ဒီလိုသွားနေရမယ်ကျတော့ကိုကိုကိုသဘောပေါက်ရမယ်ဇာဖတ်တာသူများကြောင့်ဖတ်တာမဟုတ်ဘူးမြတ်စွာဘုရားကဟောခဲ့တာတွေကဟုတ်လားကျွန်တော်တို့ဖြစ်နေရတယ်ကိုမြတ်စွာဘုရားဟောတာတာကျွန်တော်တို့ကိုကျွန်တော်တို့အကြောင်းတွေကိုလိလာမှာဖြစ်ပါတယ်เนาะအဲ့တော့ဟုတ်လားကိုမဟုတ်တာလို့လဲဒါအတိတ်ကံကြောင့်လို့တာအာဒီလိုဖြစ်နေဟုတ်တာလဲလို့တော့ဘယ်လိုလို့တာငါလို့တာကျွန်တော်တို့သဘောပေါက်မှာဖြစ်ပါတယ်ဒါကြောင့်မလို့ဟုတ်လားဒီ
မဟုတ်တာလောက်တာတွေကဟုတ်လားကျွန်တော်တို့အလုံးဟာရှေးကံကြောင့်သာမကောင်းမှုကိုပြုကြကုန်၏ဟုတ်လားအဲ့တော့အဲ့တော့ဒီကောင်းမှုမကောင်းမှုအလုံးစုံကရှေးကံကြောင့်ဖြစ်ခဲ့သည်မှန်တော့ဒီပစ္စုပန်မှာကျွန်တော်တို့ဟုတ်လားလူလိမ္မာဖြစ်ဖို့ပဲဖြစ်ဖြစ်လူမိုက်ဖြစ်ဖို့ပဲဖြစ်ဖြစ်ရှေးကံအကြောင်းသာရှိတယ်အဲ့တော့ပစ္စုပန်မှာကျွန်တော်ကောင်းတာကိုလုပ်ဆရာကိုမလိုတော့ဘူးကျွန်တော်တို့မှာဟုတ်လားအဲ့တော့ဒီမှာသူတော်ကောင်းနဲ့မိဘချင်းသူတော်ကောင်းတရားကိုကျမ်းနာခြင်းစတဲ့ဒီသူတော်ကောင်းတရားတွေကိုအထောက်ချင်းနေကျွန်တော်လုပ်ဆရာတောင်းမလိုတော့ဘူးအဲ့လိုတွေဖြစ်ကုန်မှာပေါ့ကျွန်တော်တို့เนาะဒါမှမဟုတ်ဒီအယူဟာမှားတဲ့အမြင်တစ်ခုဖြစ်တယ်เนาะဟုတ်ပြီစာမျက်နှာသုံးပါပါပုပ္ပေကရာဒိဋ္ဌိကြောင့်စိတ်ဆန္ဒဝိရိယများမဖြစ်နိုင်ဘူးပုပ္ပေကရာဒိဋ္ဌိကြောင့်စိတ်ဆန္ဒဝိရိယများမဖြစ်နိုင်ဘူးဤသို့ပုပ္ပေကရာဝါရကိုသာယုံကြည်ကြသောသူတို့အားအကျင့်မှုကိုပြုသိမ့်ဤဟူ၍၎င်းအကျင့်မှုကိုမပြုသိမ့်ရှောင်ကျဉ်အံ့ဟူ၍၎င်းစိတ်ဆန္ဒဝိရိယမဖြစ်နိုင်ကြကုန်ရာအမှန်ကဤလောက၌ကုသိုလ်ဆန္ဒတမာဝါယမတို့ရှိမှသာလျှင်ဖြစ်သင့်သည်ကိုပြုခြင်းပြုသိမ့်သည်ကိုပြုခြင်းမပြုသိမ့်သည်မှရှောင်ကျဉ်ခြင်းများပြီးစီးနိုင်၏တတိတရားဖြင့်မြဲစွာဆောင်လျှောက်ခြင်းစသောပိဿုပံအကြောင်းစုကိုပယ်ရှား၍ရှိကပြုခဲ့ပူသောကံကိုသာလျှင်စွဲမြဲယုံကြည်ကြကုန်၏ထို့ကြောင့်ထိုဝါရကိုမိစ္ဆာဝါရဟုတိရကုန်တည်းဟုတ်ပြီမိစ္ဆာဝါရဆိုတာဘာလဲဆိုတာရှင်းပြနေတာเนาะမိစ္ဆာဝါရကိုအလိုလိုဒါကြီးကမိစ္ဆာဝါရလို့ဒီလိုပြောဟိုအမည်ပေးခဲ့တာတော့မဟုတ်ဘူးသူ့ကိုဝေဖန်ဆန်းစစ်တဲ့အခါမှာဤအမှုကပြုတင်တယ်ဤမှုကမပြုတင်ဘူးရှောင်ကျင်တင်တယ်ဆိုတော့စိတ်ဆန္ဒဒါလို့အတိတ်ကြောင့်သာဖြစ်တယ်ဆိုရင်အဲ့ရဒီလှုပ်ရှားတော့မလိုတော့ဘူးဒါမှမဟုတ်ဒီမှာအဲစိတ်တွေဆန္ဒတွေဝိရိယတွေပေါ့နော်ဒါတွေဘာမှလုပ်ဆရာမလိုတော့ဘူးအဲ့တော့တကယ်တော့ပြဒီလောကမှာကုသိုလ်ဆန္ဒတွေကုသိုလ်ကိုအားထုတ်မဲ့တမ္မာဝါယမရှိမှသာပြုသိင်ကိုပြုခြင်းမပြုသိင်ကိုရှောင်သိင်တင်စတဲ့ကိစ္စတွေကိုပြည့်နိုင်တယ်အဲ့တော့ပစ္စုပန်မှာအဓိကမြတ်စွာဘုရားတရားတွေဟောတာသတိပဲဒီသတိတရားချင်းမြဲစွာစောင့်ရှောက်ခြင်းစသောပစ္စုပန်တရားစုကိုပယ်ရှားပြီးတော့ရှိအတိတ်ကံသာဆွဲမြဲယုံကြည်နေလို့ဒီပစ္စုပန်မှာဒီသတိတွေဝိရိယတွေတမာရီတွေဖြစ်တဲ့နဲ့မဖြစ်တဲ့မှုတွေမှန်ကန်တဲ့အမြင်တွေစန္ဒတွေဓာတ်တွေကျွန်တော်တို့ရှိရမှာဖြစ်ပါတယ်လှုပ်သိရင်လည်းလှုပ်ရမယ်မလှုပ်သိရင်လည်းမလှုပ်ရဘူးဆိုတော့မှန်ကန်တဲ့အမြင်တစ်ခုတွေနဲ့ပစ္စုပန်မှာအထုံးမှကျွန်တော်တို့မိမိရဲ့စိတ်ရဲ့ခတ်တဲ့ခြုံငိမ့်နဲ့ဒုက္ခကိုစိတ်ရဲ့ကိုဘယ်သူမှမလိုချင်ပါဘူးဓာတ်တွေကိုဟုတ်လားကျွန်တော်တို့ဆောင်ပြည့်စုံအောင်ဖြည့်ဆည်းနိုင်မှာဖြစ်ပါတယ်ပစ္စုပန်မှာရှိတဲ့ကောင်းတဲ့စိတ်ဆေးကျင်တာတွေနဲ့เนาะဟုတ်ပါပြီအဲ့တော့စာမျက်နှာစာမျက်နှာ၄ပါပါသာဓနီယဌာနကြီး၃ပါဒီလောက၌၃ပါသောအရာဌာနကြီးတို့သည်ထင်ရှားရှိကြကုန်၏ဌာနကြီး၃ပါကကံဝိရိယပညာတို့ဖြစ်၏ထို၃ပါတို့တွင်ကံဤအရာဌာနသည်လည်း၂ပါရှိပြန်၏အတိတ်ကံနှင့်ပစ္စုကံကံတို့ဖြစ်ကုန်၏အတိတ်ကံသူဂရိဘုံဘဝဒုက္ခိဘုံဘွားတို့၌ပရိသေတည်နေရခြင်းမြင့်မြတ်သောအမျိုးယုံညံ့သောအမျိုးတို့၌ပရိသေတည်နေရခြင်းစကုသောတာစာတိတို့၏ပြည့်စုံခြင်းပရိသေတည်ဉာဏ်ပညာ၏ပြည့်စုံခြင်းအင်္ဂါကြီးငယ်တင့်တယ်သောရုပ်လက္ခဏာတို့၏ပြည့်စုံခြင်းစသည်တို့သည်အတိတ်ကံ၏အရာဌာနတို့မြည်ကုန်၏ထိုအရာဌာနတို့ကိုပစ္စုပန်ကံဖြင့်ပြည့်စည်ဖြစ်ပေါ်အောင်မတတ်နိုင်ကုန်ပစ္စုပန်ကံ၏အရာဌာနအခြင်းအားဖြင့်ပစ္စုပန်ကာလ၌ချမ်းသာမှုဆင်းရဲမှုအလို့ငါကြံစီအာထုတ်အကုံသောကာယကံမှုဝစီကံမှုမနောကံမှုတို့သည်ပစ္စုပန်ကံမြည်ဤလောက၌စိုက်ပျိုးခြင်းမွေးမြူခြင်းကုံစီဖောက်ကားခြင်းစသောကံအမှုမျိုးတို့သည်လည်းထင်ရှားရှိကုန်၏ထို့မှတစ်ပါးအကြအမြင်အကြံစီဖြင့်ပြီးသောပညာဌာနမျိုးဘာဝနာဖြင့်ပြီးသောပညာဌာနမျိုးတို့သည်လည်းထင်ရှားရှိကုန်၏ထို့ပစ္စုပန်ကံကြောင့်ပြည့်စုံထွန်းကားခြင်းပျက်စီးဆုတ်ခြင်းတို့သည်ပစ္စုပန်ကံ၏အရာဌာနတို့မြည်ကုန်၏ဟုတ်ပါပြီလောကမှာကျွန်တော်တို့အဓိကတော့ကံဉာဏ်ဝိရိယပေါ့လောကစကားလုံးပြောလို့ရှင်ဟုတ်လားဒီကံတို့ဝိရိယတို့ပညာတို့ဆိုတာကျွန်တော်တို့နေတင်သုံးနေဆိုကံဉာဏ်ဝိရိယပဲအဓိကကဒီအရာဌာနကြီးသုံးပါရှိတယ်ကျွန်တော်တို့မှာနော်ကံရဲ့ဉာဏ်ရဲ့ဝိရိယအဲတော့ဒီဝိရိယကပဲဉာဏ်ဖြစ်ဖို့လဲဝိရိယနဲ့အာထုတ်ရတယ်ကုသိုလ်ကံနေဖြစ်ဖို့လဲဝိရိယနဲ့ပဲအာထုတ်ရတယ်ဝိရိယတက်အားရေးကြီးရဲ့ကျွန်တော်ဒီစကားလုံးเนี่ยကျွန်တော်အထက်မှာမထင်ရှားဘူးကံဉာဏ်ဝိရိယဆိုတာအလွန်ကောင်းတာဒါပေမဲ့အဲ့ရလေးကံဉာဏ်ဝိရိယလို့ပြောပြီးတော့အဲ့ရနောက်ွယ်ရအတက်အနဲ့အိပ်ပဲကိုကျွန်တော်လေးလေးနက်နက်တန်ဖိုးမထားဘူးပြောရင်ကံဉာဏ်ဝိရိယပဲပေါ့ပေါ့လေးဖြစ်နေအဲ့တော့အဓိကက
ဒီကញ្ញံဝရိယအာဒီလေဒီဆရာတော်ဘယ်အဓိကတိတ်ကြတယ်လောကမှာနာကျွန်တော်တို့ကအရာဌာနကြီးဆိုတာအလွန်အဓိကကြတယ်လောကမှာကျွန်တော်တို့နော်ကញ្ញံအခုကြမှာကံကုသိုလ်နဲ့ဉာဏ်ကုသိုလ်ကံကုသိုလ်လည်းဗာနဲ့အထုရတာဝရိယနဲ့ပဲလက်လေးဖြောင်းနိုင်ဆိုင်ဖို့ကဝရိယနဲ့ပဲအထုရတာဟုတ်လားအဲ့တော့ကញ្ញံဝရိယဒါပေမဲ့ဉာဏ်ဖြစ်ဖို့ကြဘာလို့လဲတော့ကျွန်တော်ဒီဘက်ကဝိပဿနာလာတော့တတိလို့လေအဓိကနော်အဲကျွန်တော်ကကញ្ញံဝရိယအဲဟိုကញ្ញံဝရိယရဲ့သတိတောင်တစ်လုံးထိုးတော့တူရမှာဖြစ်နေဒါပေမဲ့လည်းမြတ်စွာဘုရားအာသတိပ္ပန္နတုံအနေနဲ့သတိပ္ပန္နတကြောင်းသက်တော်လန်းလို့ပညာရဲ့တစ်ခုနည်းတတ်တတ်ဟောကြားပြီးသားပါဟုတ်လားအဲတော့ကံဆိုရရစေတနာကိုသိရမယ်ဉာဏ်ဆိုရရသတိကိုသိရမယ်ကျွန်တော်ကဒီလိုနားလည်ရမယ်ဝရိယဆိုရရဟုတ်လားဘာကိုသိရမှာဝရိယပါတော့အထုတ်တာအားရထုတ်မှာအဲ့တော့ဟုတ်လားဝရိယဆိုတာထတ်တော့ကြွကြွအမြဲရှိနေရအဖေကောင်းတဲ့အဲ့အလေးတော်တော်ရောက်တယ်အဖေတရားထတ်တော့ကြွကြွလုံလဝရိယရှိသည်ဖြစ်၍ဆိုတာလူတွေကအဲ့လိုရှိနေရမယ်ဟုတ်လားဒီအားလေးတွေအဓိကတော့တောင်မြို့မှာကန်းတော်ဆယ်တော်ဖြစ်ရဲ့အဲ့ဘုရားရှိခိုးတွေလောက်တော့အဖေကဆိုတော့ကျွန်တော်နားရလဲကြားနေရတယ်ပေါ့နော်အဲထားရကြောကြောလုံနာဝရိယရှိသည်ဖြစ်၍ဆိုပြီးတော့ဟုတ်လားကျွန်တော်တို့ကငေးငိုင်းမှိုင်းနေတာပဲဟုတ်လားမျက်နှာလေးကထားရကြောကြောမရှိဘူးဆရာစာသင်တယ်အဲ့လိုမရဘူးတက်တွက်ကြောကြောဖြစ်နေရမယ်အားလုံးကပြုံးပြုံးပျော်ပျော်ရှိနေရမယ်အဲနော်အဲ့တော့ဆရာမေးလိုက်တယ်အခုတည်းအားလို့မဲတက်တက်ဖြစ်နေအဲ့တင်းလဲအဲ့တိုင်းတိမ်ပါတော့မဲတည်လို့အခုတည်းအားပြုံးပြုံးရှိနေတော့တင်းလဲဘယ်လိုတင်းပါအောင်အဲ့တော့ပြုံးတည်မဲတည်ဘယ်ဟာတည်ခြင်းလဲဟမ်ဘာတည်ခြင်းလဲအမမေးပါလားဆရာဘလို့မပသိခြင်းဘူးလို့ပြောရတယ်။ထောင်ကြခြင်းလားထောင်လို့ခြင်းလား။ထောင်သာဖြတ်ခြင်းလားလွတ်လပ်ပြန်ခြင်းလား။အဲ့တော့ပြုံးသေးသေးခြင်းလားမဲသေးသေးခြင်းလား။ဒီဆရာအဲ့ဒီဟာကိုကြော်လွားတဲ့အစစ်တကူဘယ်တော့မှမစဉ်းစားဘူး။အရှင်းကသူကနှစ်ခုရွေးတော့သူကရွေးဖို့ပဲစဉ်းစားတယ်နော်။အဲအဲ့ဒီကကောင်းတာကိုကမကြံစည်တတ်ဘူး။အဲဒီတော့လေသူကလက်ဝေကန်လေးလက်ဖယ်ဖြန့်တတ်တာ။ကိုယ်ဘက်ကနေပေးဖို့မလုပ်ချင်တတ်ဘူး။ဒါကျွန်တော်ကအဲ့ကောညံ့လူကသူများရှေ့လက်ဝေကလက်ဖြတ်ရယူကျင်တာနဲ့ပေးကျင်တာစိတ်ဆဲမှာဘယ်ဟာများလဲကိုကူကဒါတွေပဲအဲ့ဒါကမှန်ကန်တဲ့မြင်မဟုတ်ဘူးမှန်တာဒီပါလာတာပဲအမှန်ကန်တဲ့မြင်ဆိုတာဒါတွေပဲကျွန်တော်တို့ကဒါကိုစိတ်ကိုဒီတဘာဝတစ်ခုပဲကျွန်တော်တို့ကအဲ့ဟာတွေကို overcome လုပ်ရတာကြော်လွားရတာအဲ့လိုကြော်လွားဖို့ကဒီဆရာပြောတာဒီဝရိယဆရာတော်ကဝရိယဆိုတော့ဘာလဲဆိုတော့ဝရိယဆိုဘာလဲဘာပြောမှမသိဘူးဒီမှန်ကန်တဲ့အမြင်တခုရှိမှကိုကဒီဟာကိုငါကြော်လွားသိမှလားဆိုမှဘာလို့မှဒီဌာနကြောကြောဝရိယထဲတာမမွန်ကြီးဒီဝရိယဖြစ်ကုန်မဖြစ်ဘူးလူတွေကိုကြည့်လိုက်လို့ရှိရင်ဝရိယမထဲဘူးဘာဖြစ်လို့လဲဆိုတော့ तू overcome ကြော်လွားရမယ်ဆိုတာတခုကို तू အတိတဲမှာမရှိဘူးကျွန်တော်သူ့တို့ထဲမှာအဲ तू ကဒီလိုပဲဖြစ်တယ်လို့ပဲနေတာပဲတိတ်ပြီးတော့ကြိုးကြိုးစားစားတက်တက်ကြွကြွနေတဲ့အာထုတာကိုအများဖြင့်သိမတွေ့ရဘူးအများဖြင့်သိမတွေ့ရဘူးရှိရင်ရှိတယ်ဒါအနေချင်းပဲဒါမလို့ဝရိယဆိုတာဝရိယဆိုတာဘာလဲလို့မလဲကျွန်တော်ကဘာဖြစ်ရမှန်းမသိဘူးဝရိယကဒီလိုတော့ဟိုဘလို့ဖြစ်နေငါထတ်တော့ကြောက်ဖြစ်မယ်ငါထတ်တော့ကြောက်ဖြစ်မယ်အဲ့လိုတော့ဘူးမလုံးမနေဘူးကျွန်တော်တို့ကအာယူတာလို့ပြောနေတာဒါမလို့ဖြစ်ရင်လည်းဝရိယဆိုတာဘာလဲလို့မလဲဘာဖြစ်ရမှန်းမသိဘူးဖြစ်နေဝရိယဆိုတာဟိုကကိုကတခုခုရည်ရွယ်ချက်ရှိရတယ် overcome ဖြစ်မယ်အဲ့ကြမ်းမှအာထဲတာပေါ့ဒီတိုင်းနေဘ누구ကဘ누구ရတင်ပါတော့ဘ누구ကဝရိယထဲမှာတော့ကျွန်တော်တို့မှာเนาะဒါကိုနားလည်ရမှာဖြစ်ပါတယ်မင်းလားဆရာဝရိယဆိုတာဘာလဲလို့မင်းဟာပြဿနာတက်ဟိုစာရီပဲပြန်ဆရာဝရိယဆိုတာဘာလဲ definition ဖွင့်ရမလို့လို့ကျွန်တော်တို့ကအဲ့လိုတွေစဉ်းစားကုန်ကြပြီเนาะအဲ့လိုတွေစဉ်းစားကုန်ကြပြီအဲ့တော့ဘာစဉ်းစားလဲဆိုတော့ဝရိယဆိုတာဘာလဲဆိုတော့စာပိလို့လက်သမ္မပဒံတရား၄ပါးပေါ့ဟုတ်လားဒီအကုသိုလ်တွေမဖြစ်အောင်ဘာနဲ့တန်းရမှာဝရိယနဲ့တန်းဒီအကုသိုလ်တွေမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်လည်းဗာနဲ့ပဲဝရိယနဲ့ပဲမဖြစ်သေးတဲ့ကုသိုလ်တွေပါလဲဝရိယနဲ့အာထုတ်အဲ့ဒီဝရိယနဲ့အတူလို့ဖြစ်နေတဲ့ကုသိုလ်တွေလည်းဗာလို့ဆက်လက်ပွားများဝရိယနဲ့အဲ့စာသင်တော့သိတာပေါ့အခုဆရာပြောသူလက်တွေ့လဲစာပြင်ရေးလိုက်တာပဲလေအဲ့ဒါတော့ဒါပေမဲ့အဲ့ဒီ၄မျိုးတော့ဝရိယထားပြီးကြက်ထားရတယ်။အဲ့ဒါကဝရိယပဲ။ဒါကတော့နှုတ်ဝင်မေ့မိသွားလေ။အဲ့ဒါလေးကဘာလို့အဲ့ဒါလေးမမေ့တာဟုတ်ကဝရိယပဲ။ဝရိယနဲ့ကြိုးစားကြက်မှတ်မှသူကသိတာနှမုတ်ရင်ဝရိယမရှိရင်အဲ့ရတော့မှမေ့မေ့နေကျွန်တော်ကထထဖမ်းမှန်းဒါအာသေဝနာပစ္စည်းရောဆိုတာဒါဝရိယတင်ရတာပဲထထဖမ်းမှန်းလုံးမှဒီဟာတွေအဲ့တော့ကျွန်တော်တို့ကဒ
ဒါကလည်းဘာလဲဆိုဆံမွက်စင်ဖြင်းနိုင်အောင်လို့လေဆရာမေးပြောနိုင်အောင်လို့လှုပ်ထားတာကျွန်တော်တို့ကဒါကွာရွေကြလေးရှိရတယ်လေဒါဆံမွက်ဖြင်းဖြင်းနိုင်အောင်လို့ဆရာမေးလည်းပြောနိုင်အောင်လို့ဆိုရရွေကြကြမှာသူကဒါလေးလှုပ်တာဆံမွက်လည်းဖြင်းစရာမလိုဘူးဘူးမလည်းမမေးဘူးဆိုကော့ကိုအိတ်တာပဲစိတ်ထဲမှာအဲ့တော့ကျွန်တော်တို့ကဒီဟလာအခုမှန်ကန်တဲ့အမြင်တစ်ခုဆိုတာအမှားတဲ့အမြင်နဲ့မှန်တဲ့တရားတွေရှိတယ်ဒီမှားတဲ့အမြင်ကြောင့်ကိလေသာဖြစ်တဲ့ကိလေသာကြောင့်ဆင်းရဲဒုက္ခတွေရောက်နေတယ်အဲ့တော့ဒီအရာတွေကိုကြော်လွှမ်းဖို့ဆိုတာကျွန်တော်တို့ကဒီကိလေသာတွေကိုကြော်လွှမ်းဖို့မှန်ကန်တဲ့အမြင်တစ်ခုလို့တယ်ဒီမှန်ကန်တဲ့အမြင်တစ်ခုရှောင်ကြိုးစားအားထုတ်ရမယ်ဝိရိယတင်ရမယ်အဲဒီလိုတွေစိတ်ကကျွန်တော်တို့ incentive ပေါ့နော်ရွေကြလဲမရှိဘူးကြိုးစားအဲ့လိုတွေပြောင်းနေရအကုန်လုံးအခုကဟမ်အဲ့လိုတွေပြောင်းနေအဲ့တော့ဒီနိုင်ငံဘာဖြစ်တယ်လဲအဲ့လိုရွေကြလဲမရှိဘူး AC ပဲ Facebook တွေက original ရောက်អော်နေတာဘာလုပ်လဲတော့ဘာမှမလုပ်ဘူးလေအဲ့လိုဖြစ်နေကျွန်တော်တို့ကလည်းအခုလည်းဖျားရှိခွင့်ဘာဆုတောင်းလဲနိဗ္ဗာန်ရပါလို့နိဗ္ဗာန်ရောက်ဘာလုပ်လဲဆိုတော့ဒီတော့ဒါပဲလေကျွေးကြော်တယ်နဲ့ပြီးနေရပဲဟုတ်လားလောကမှာတကယ်မှမလုပ်တာတကယ်မလုပ်လို့တကယ်မဖြစ်တာလောလောလေးရယ်တကယ်လုပ်ကြည့်တကယ်ဖြစ်တယ်ဘယ်ရမလို့ပြောပြတာပါအဲ့ဒါကကျွန်တော်တို့ဗုဒ္ဓဘာသာဒီရဲ့စိတ်แท้မှာဒါဗုဒ္ဓဘာသာမြတ်စွာဘုရားကိုယ်ကတော်မြတ်စွာဘုရားညွန်ပြထားတာလေအဲ့ဒါလိုက်လုပ်ပါတော့ဒါတော့ကျွန်တော်ကနာမကံပဲဖြစ်နေတယ်နော်ဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ဒီကัญญံဝရိယစွာလေးကိုမြင်လာဆရာမကัญญံဝရိယလေးကိုရိယလေးပြောတာကိုဒီလိုဖြစ်လာတာဘယ်တော့မှကြက်မှတ်ထားတာတော့မသိပါဘူးထွက်လာတာပဲဟမ်အတိတ်ဘဝတော့ကြက်မှတ်ထားတဲ့လူပဲဒီဘဝဒီဘဝကြက်ဆရာမလို့တော့ဘယ်လောက်ကောင်းလဲဟမ်ဘာမှမဟုတ်ဒီနတ်သူတို့မေးလိုက်တဲ့အချိန်မှာကောင်းတဲ့ဘာမှမရှိသေးဘူးဆရာလဲဝရိယဆိုတာဝရိယဆိုတာဘာလဲလို့မေးလိုက်တဲ့အချိန်မှာကဆရာပြောပြမယ်ဆရာကောင်းတဲ့ဘာမှမရှိဘူးအဲ့ကြမှာဆရာလဲစဉ်းစားတာဒီလိုပြောတော့ဆရာချက်ချင်းစဉ်းစားတာဒီလိုမှမေးလိုက်တယ်ကဆရာလဲဘာမှမစဉ်းစားနိုင်သေးဘူးအဲ့အချိန်ကအဲ့ပြီးမှချက်ချင်းစဉ်းစားတာအဲ့ဒါကအလေးကျင့်ဖြစ်တယ်လောကမှာကျွန်တော်တို့ကအမှီပဲစဉ်းစားတာလေစားတွေဘလို့ဘ누구ကဘာတွေပြောခဲ့လဲဘ누구ကဘလို့ရေးခဲ့လဲဆိုတော့မဖတ်ဘူးလားမဟုတ်ဖတ်ပါဖတ်ပြီးတော့ကိုယ်တိုင်ကျွန်တော်ကကျင့်သုံးလိုက်တဲ့အခါကျတော့အဲ့ဒါမလို့တော့ဘုရားတည်းဘာနဲ့တည်းရတာထီးတည်းဘာနဲ့တည်းနော်ထီးတည်းဘာနဲ့တည်းနော်ညံညံကြီးဆက်ထားလားတိတိမေဘာလုပ်လဲအဲတဘာဝရွယ်အားလုံးကကျွန်တော်တို့တခုလုပ်တယ်တော့သင်ခဲ့ရတာမှန်တယ်ဒါပေမဲ့တက်သွားရင်အဲ့ဒီသင်တာတွေပြန်စဉ်းစားစရာမလိုတော့ကိုယ့်ကိုယ်ဒီဟာတွေလုပ်သွားတာပဲအဲ့လိုပြန်စဉ်းစားမနေဘူးသဘောဒီလုံတန်းနဲ့သဘောပေါက်နေရပဲအဲ့ဒီနေရာမှာစပြောတီထွင်သေးတယ်ဒီဘဝနဲ့လုံးရင်ဘလို့လုံးရင်ဘလို့ပိုကောင်းမလဲတော့ကိုယ့်ကိုစဉ်းစားပြန်ရောထပ်ပြီးတော့ကျွန်တော်တို့ကအဲ့လိုဖြစ်သွားမှာအခုကလေတခါလာလည်းမပြီးတော့ဘူးဒီစာတခါလာလည်းမပြီးတော့ဒီစာကိုအပြစ်ပြောနေတာမဟုတ်ဘူးဆရာပြောချင်တာ तू မရှိဘဲနဲ့ကျွန်တော်အပေါ်တက်လို့မရဘူးမှန်တယ်ဒါပေမဲ့ကျွန်တော်တို့ကမဟုတ်ဘူးလေအောက်ပြန်ဆင်းလိုက် तू ပဲတက်လိုက်အောက်ပြန်ဆင်းလိုက်အခုကတက်လိုက် तू ကိုမဖြတ်နိုင်ဘူးဖြစ်နေတာကိုကိုကိုအပေါ်ကိုမတက်နိုင်ဘူးဘာလို့ပြန်ပြန်ကြတယ်ဝရတယ်ကိုကိုပြန်ကြလားပြန်ဆင်းနေရလားတော့မသိဘူးဒါပေမဲ့ဆရာပြောတယ်အပေါ်မှာတက်ပြီးတော့အပေါ်မှာနေရတာလေလွယ်တော့ကိစ္စတော့မဟုတ်ဘူးဘယ်ရမစို့ maintenance တူတာရှိရတယ်လွယ်အောင်ပြောတိုက်တယ်ပြီးတိုက်ကြည့်ဒီလိုတော့လို့မရအောင် maintenance တွေအများကြီးလုပ်ရတယ်ကျွန်တော်တို့ထိမ့်သိမ့်တာပြုပြင်ရတယ်ထိမ့်သိမ့်ရတယ်ပင်မနဲ့ကျွန်တော်ကပြီးပြီးတာပဲလို့ပြစ်ထားလို့သူစဉ်းစားတဲ့အခါမှာဘယ်ရမစို့စဉ်းစားမယ်ကျွန်တော် maintain လုပ်ဖို့ဆိုရင်အခုကျွန်တော်တရားတွေသိလား maintain လုပ်ဘာလို့မလားဟာအဲ့ဒါကိုကိုယ့်ကိုပြန်ရေးပြန်တင်ပြဟာကျွန်တော်ကအဲ့ဒါတွေမှမလုပ်ဖဲနဲ့ဆရာပြောသိတယ်လို့လည်းလုပ်ပြီးသွားတော့ပြီးကြအောက်ပြန်ကြရသွားတာပဲဟိုဘက်ထွက်လိုက်တယ်မရှိတော့ဘူးဘာပြုတ်လို့လဲကျွန်တော် maintain မလုပ်နိုင်ဒီအသည့်တခုကို maintain လုပ်ဖို့ဆိုတာလိုတော့မရဘူး maintain နဲ့ cost ကလည်းရှိတယ်လေ fee ကလည်းလုပ်ရတယ်စူးစမ်းရတယ်ကျွန်တော်တို့ကဒီအတခုကို maintain လုပ်ဖို့ကိုသီးတာလေးကိုသူများကိုပြန်ပြူရမယ်ရေးရမယ်ဟုတ်လားဒါတွေကျွန်တော်လုပ်နေရမှာဖြစ်ပါတယ်အဲကျွန်တော်တို့ကကိုသီးတာကိုပဲလိုက်ပြီးတော့ဟုတ်လားကိုသီးတွေကိုလည်းကျေပြန့်အောင်ပို့ပြီးခိုင်းမအောင်တိဆောက်ရမှာဖြစ်ပါတယ်အရာလိုက်ကြည့်အိုးဒီတိုင်းကြီးပဲဆိုကိုသီးတခုလည်းခိုင်းမအောင်တိဆောက်ရမှာဖြစ်ပါတယ် establish ဖြစ်သွားအောင်ကျွန်တော်တို့ကအဲ့အရာတွေကစနစ်တကျသိရမှာဖြစ်ပါတယ်အခုကခိုင်းမှလုပ်တာလေမခိုင်းရင်မလုပ်ဘူးဟာအဲ့အရာကတော်တော်ဆိုးနေတာဆရာတော့စဉ်းစားလို့တော့မရဘူးလောကကြီးလူတွေကအဲ့ခိုင်းမှလုပ်ချင်နေတာအဲ့အရာတော်တော်ဟိုဆရာစဉ်းစားလို့မရတာဒါမှမဟုတ်ဒီမင်းကဆရာတော်ကြီးကပြောသလားတာဝန်သိရင်တာဝန်ရှိတယ်အကြည့်ရတာသိကိုမသိဘူးနဲ့တူရတယ်ဟမ်အဲ့လိုများဖြစ်နေကြလားတော့မသိပါဘူးဟောကျွန်တော်တို့ဒီ
တိတ်ကံကြောင့်ဆိုတာကျွန်တော်ရွေးချယ်လို့မရဘူးဒါတွေကခုနကကံကြောင့်ဝရပြီအတိတ်ကံကြောင့်ဘုရုရှိမမွေးမယ်လည်းမသိဘူးကိုကယောက်ျားဖြစ်မှလည်းမသိဘူးမိန်းမဖြစ်မှလည်းမသိဘူးညာရင်ညာတို့ဘာဖြစ်မှဘာရုပ်ရည်ဖြစ်မှလည်းမိဘလည်းမသိဘူးကိုလည်းမသိဘူးပဲဒါရက် explanation ရှိပါတယ်အတိတ်ကံကြောင့်ပါဟုတ်လားအဲ့ဒီတိုင်းပဲကျွန်တော်တို့ဒီပစ္စုပန်မှာဟုတ်လားကျွန်တော်တို့ပညာတွေသင်ကြတယ်ကာယကံဝစီကံမနောကံမှုတွေအတ္တမွေးဝမ်းကြောင်းတွေလုပ်တယ်အဲ့ဒီလေပစ္စုပန်မှာအထင်ရှားရှိနေပါပဲပစ္စုပန်ကြိုးစားရင်ကြိုးစားသလောက်အဆင်ပြေကြတယ်တိုးတက်ကြတာလေဒါလည်းအထင်ရှားရှိနေတာပဲပြစ္ဆုတ်ပံရဲ့သဘောတဘာဝတွေကလည်းအဲ့တော့ပြစ္ဆုတ်ပံကံရောအတိတ်ကံရောကိုကျွန်တော်တို့နားလည်သဘောပေါက်ရမှာဖြစ်ပါတယ်နော်အဲ့တော့မှကိုယ့်ရဲ့တစ်ပင်လဲမျိုးစိုက်ရမှာဖြစ်ပါတယ်မျိုးစီကောင်းလဲယူရမယ်ကြိုးစားရမယ်ဒါပေမဲ့မျိုးကိုလည်းဂယူစိုက်ရမှာဖြစ်ပါတယ်မျိုးကိုမှာမျိုးမကောင်းရင်လည်းပြုတ်ပြင်မှာဆရာကဟုတ်လားကိုယ့်အတိတ်ကံမျိုးအားနဲ့နေမယ်ဒါပေမဲ့ပြုတ်ပြင်ရတယ်ပြုတ်ပြင်အများကြီးရတယ်ကျွန်တော်တို့ကပြစ္ဆုတ်ပံကအဓိကကြပါလေဒါမှမဟုတ်လည်းမြတ်စွာဘုရားဒီဝိပဿနာရှုရင်တောင်မှဒီပြစ္ဆုတ်ပံတဲတဲ့ကိုရှုဖို့